不是这啦，哎，没得了，好，能记得不得了？哦，记得多少遍？600遍。对不喏？你有不啥？米干你多少遍喏？今天面比没啦？比得了不哩？比来他不？喂？比干你比？你有不啥？มันจะไป比เนาะแสดงว่าไปตัวมาเลยนี่ถ้าตาลีนี่เนาะมันจะไป10 ခွဲถ้าตาลีนี่တောင်တွင်းကြီးကလည်းလာစီခြင်းနေပြီတောင်ကြီးရောက်ရင်အင်တာနက်လိုင်းအသိမကောင်းတော့ဖြစ်တဲ့နီးနေတော့လောက်တော့လောက်ရမှာပဲဒီမှာတော့အင်တာနက်လိုင်းလေးကမစိုးဘူးဟေးဟိုပထမဝဲပါလေတမျိုးလုံးလားတန်ပါလေဘယ်နှပါဘုရားတက္ကသိုလ်6ပါဒီကျောင်း6ပါဩဘုရားတက္ကသိုလ်နဲ့ဒီကျောင်းပဲဘုရားတက္ကသိုလ်လည်းအဲ့လိုကြွပေးတယ်ပေါ့ဩညဆရာတော်ကိုယ်တိုင်ကြွဘုရားတက္ကသိုလ်ဆရာတော်ကိုယ်တိုင်ဟောလို့လားဩဒါဆိုပြိဋ္ဌတထေကိုးကြတဲ့ဘုန်းကြီးဘောနဲ့ဩအေးဘယ်ခါဆရာတဲ့တော့ lesson ထက်တဲ့တပည့်တွေပဲအထာဂရစာမျက်နှာ18ကိုကြည့်လိုက်စမ်းဟဲ့အဲ့တော့တပည့်တော်တို့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့နေဥပစာအားလုံးပြည့်သွားရင်နော်မှန်ဩခုမှအဲ့ရနိုးလာလားဩဒီဘက်ကတမဖြည့်ပြီးတာကြာပြီလေဥပစာအားလုံးပြည့်သွားပြီ
ဥပ္ပစာအလုံးပြီးလို့ဥပ္ပစာနဲ့တွဲဆက်ရမယ်နီးကလည်းပဲအလုံးပြီးသွားပြီနော်တို့တော့ပြောချင်တာကဥပ္ပစာနဲ့တွဲဆက်မှုမှလွဲလို့တနည်းအားဖြင့်ဥပ္ပစာနဲ့မဆိုင်နီးတက်တက်ရတဲ့နေရာလေးတွေလည်းပဲရှိသေးတယ်ဟဲ့လားယထကမနီးတို့ယထာသင်္ချနီးတို့စသည်လေမိဂဗရဗလင်္စနာနီးတို့စသည်လေအဲကြတော့ဥပ္ပစာနဲ့မဆိုင်တော့ဘူးနီးတက်တက်နဲ့ပဲဆိုင်တာအဲ့ဒါကြတော့ကိုစာကြည့်ရင်းနဲ့တွေ့လိမ့်မယ်ကြည့်တဲ့အခါဖတ်ခနဲ့ချက်ခနဲ့မှတ်ရှေ့ဆင်းထားတဲ့အစင်နဲ့နောက်ဆင်းထားတဲ့အစင်တစ်ထက်ထဲကြတယ်အစင်တစ်ထက်ထဲကြရင်ယထကမနီးရှေ့ဆင်းထားတဲ့အစင်နဲ့နောက်ဆင်းထားတဲ့အစင်ကတစ်ထက်ထဲမကြဘူးရှေ့နောက်ပြောင်းထားတယ်ဆိုရင်အဲ့ဒါယထာလာဘနီးစတဲ့အပြဒါမျိုးလေးတွေရှိလိမ့်မယ်ဟုတ်လားကလေးမဟုတ်တော့ဘူးနည်းနည်းလေးစဉ်းစားပြီးတော့အလုံးလို့ဟုတ်လားအာဂုံတက်တက်ကလေးနဲ့မလုံးနဲ့နော်အာဂုံမကြက်ရဘူးလို့ပြောတာမဟုတ်ဘူးနော်အာဂုံလဲကြက်တဲ့ကြက်တိုက်တဲ့အာဂုံကြက်ရမှာပဲသို့တော့အာဂုံတက်တက်ကလေးကိုအာဂုံပြီးတော့စာတက်တက်ကလေးကိုအာဂုံပြီးတော့နောက်ကအသိဉာဏ်ကပ်မပါဘူးဆိုရင်အရှင်ဘုရားတို့ရဲ့ဓမ္မစရိယခရီးလမ်းကြီးဟာခရီးချမ်းကြီးဖြစ်ပြီးတော့ပင်ပန်းသွားမှာစိုးလို့ဆရာသမားသတိပေးနေတယ်ဘယ်လို့ပဲလှုပ်လို့ဉာဏ်ရှင်းလို့ရတယ်ဗုဒ္ဓမိတ်နာနော်ဝိဇ္ဇာစရဏတံပံသောတောတ္တောဒီဝမာနုတေဒီတလုံးနဲ့နဲ့တပည့်တော်ဗုဒ္ဓရဲ့ဓမ္မကတပည့်တော်ကြည်နဲ့သွားပြီအများကြီးမလို့ဟုတ်တယ်သိအောင်လှုပ်လိုက်နိုင်အောင်ကြိုးစားဒါပဲဗုဒ္ဓဓမ္မဒါပဲဟုတ်လားသိပြီးမလိုက်နိုင်ရင်လည်းမကြိုက်ဘူးလိုက်တော့လိုက်နာခြင်းနဲ့စိတ်တော်ရှိတယ်မှန်မှန်ကန်ကန်မသိဘူးမှားမှားယွင်းယွင်းလိုက်နေရင်လည်းမကြိုက်သေးဘူးဒီနှစ်ခုပဲအားလုံးထိန်းချုပ်လိုက်ရင်ဒီနှစ်ခုပဲဟုတ်လားအားလုံးဒါပဲအဲ့တော့စာပေမှာလည်းအဲ့ဒီလိုပဲပညာရေးတစ်ခုကိုချင်းကပ်တဲ့ခါလည်းအဲ့ဒီလိုပဲဒီပညာရေးနဲ့ပတ်သက်ပြီးသိအောင်ကြိုးစားသိပြီးရင်အဲ့ဒီပညာရေးကိုလုံနိုင်အောင်ကားတီထွင်တဲ့ပညာကိုသိအောင်ကြိုးစားပြီးရင်ကားတီထွင်တော့ကားတီထွင်တဲ့ပညာရေးတော့သိတာပဲကိုလူကဘာမှမလုပ်ဘူးအဲ့နေရင်တော့ဘလို့လို့ကားကောင်းတွေထွက်လာမှာလဲလုံးတော့လုံးနေတာပဲတကုတ်ခုံးနဲ့ပဲကိုလူကနီးပညာမရှိတော့မတိုးတက်တော့ဘူးဖွတ်ချက်ကားပဲထွက်တယ်ဒီသဘောပဲဟုတ်လားအေးအထာရဆမ်းမျက်နှာ18ကိုကြည့်လိုက်တဲ့အခါဘယ်ကိုရောက်အောက်ဆုံးပိုက်ကိုရောက်ဓမ္မအထဒေသနာပฏิဝေဒစသည်ကိုဖွင့်တဲ့နေရာလေးမှာဓမ္မောတိဟေတုအထောတိဟေတုဖလံဒေသနာတိပညတ်တိပฏิဝေဒောတိအဘိဓမ္မယောစသည်အပြင်ဖွင့်ပြီနော်ဒေသနာတိဒေသနာဟုတိခပညတ်တိပညတ်ဒီပဲပြောလိုက်ပါတော့ဗျာနော်ပညတ်တိပညတ်ဒီတဲ့ကဲဒါလိုပဲမှတ်လိုက်တော့အဲ့တော့ဒေသနာနဲ့ရနိုင်သောနေဥပ္ပစာကိုဆိုရိုးချသင်ပြပါလို့ဒီလိုမေးပြီးလို့အောင်းမေးလိုက်တော့ကဲစဉ်းစားကြည့်ရအောင်အခုဒီမှာကျတော့ဒေသနာတိပညတ်တိဆိုတော့ဘာကိုလာမေးထားလဲတန်ဝနေတပ်ဘကိုလာမေးထားပြီနံပါတ်1သရာဟောကိုတွေ့အောင်ရှာလိုက်ကြရအောင်တခြားကြည့်မှလားကိုမေးတဲ့ပုဂ္ဂိုလ်ကြည့်လားကိုမေးတဲ့ပုဂ္ဂိုလ်ကြည့်ဒေတိတပ်ဘာတိဒေသနာဟောအပ်တဲ့အတွက်ကြောင့်ဒေသနာပြောအပ်တဲ့အတွက်ကြောင့်ဒေသနာဟုတ်လားရွတ်ဆိုအပ်တဲ့အတွက်ကြောင့်ဒေသနာသူတို့ပေါ့ဗျာဟောတာပြောတာရွတ်တာဆိုတာဟုတ်လားဒါဆိုဒေသနာဆိုတာဒေသနာဆိုတဲ့ဒီတောင်နေတပတ်ကိုကြည့်လိုက်စမ်းအဟောခံရတဲ့အရာဟုတ်လားအဲ့ဒါပါလေဒေသနာအဟောခံရတဲ့အရာဆိုတာကံပုံးမဟုတ်လားဘာကိုဟောတယ်လဲဆိုတဲ့အခါဒီလိုလာမှာမဟုတ်လားဒါတော့ရှေ့တုန်းကတပည့်တော်တို့ဆိုလို့ရှိရင်ဘယ်လိုလာမလဲအာဟတတ်တင်တော့အာဟဝကြလေအနုတန်တွေဝကြလေလှမ်းပြီးနည်းနည်းလေးအာယုံပြုတ်ကြည့်လိုက်နည်းနည်းလေးအာယုံပြုတ်လိုက်နော်အာဟဆိုတာလေဟောတာပဲမဟုတ်လားဘာကိုဟောလဲဘာကိုပြောလဲဥမာဆိုပါစို့ဗျာရှေ့တုန်းကအရှင်မြတ်တို့တွေ့တာကတော့ဝေဒင်္စာပုံနာကြီးနဲ့ပတ်သက်ပြီးတော့ပြောလို့
ထင်းနေချာချာပထမဆုံးပုံစံထုတ်ခဲ့တယ်မဟုတ်လားဧတဟန္တိအာဒီမဟာမဟုတ်လားဧတဟန္တိအာဒေတလူလာတာလေဧတဟံဤသို့အစာရှိသောတိတိကျကျပြန်ရင်လေဝစီဗေဒပရမတ္ထတတ္ထကိုစေရိစတတ္ထကိုအာဟဟောတယ်မဟုတ်လားအာဟပြောတယ်မဟုတ်လားဒါဆိုအပြောခံရတာအဟောခံရတာသည်ဝစီဗေဒပရမတ္ထတတ္ထဟာတနည်းအားဖြင့်ဗျာဟောတဲ့ပြောတဲ့အချိန်မှာနှုတ်ပါဆက်တော်တွေကနေပြီးတော့ဘုရားရှင်ကိုရောမြတ်ကြီးဆိုရင်လည်းပဲဘုရားရှင်ကိုရောမြတ်ကြီးရဲ့နှုတ်တော်တွေကနေပြီးတော့အတန်လေးတွေထွက်လာဘူးလားထွက်လာပါတယ်ဟုတ်လားဓာတ်တင်တော်မှာခံခိုက်ကရဏဒလူလာတာမဟုတ်လားအာဟမှာကြတော့ဗာလဲပရမတ်လေဩအာဟရဲ့ကံအနေနဲ့ကြတော့ဗာလဲပရမတ်လေအဲ့တုန်းကလာခဲ့တာလေဓာတ်တင်တော်မှာဆိုရင်တော့အဲ့တုန်းကကရိုင်းအနေနဲ့ဗာလဲဗျာပြည့်ညက်အဲ့တုန်းကလာခဲ့တာလေလှမ်းပြီးနည်းနည်းလေးတွေးကြည့်ဖို့ပြောတာပါဆက်ပြီးတော့ကိုရပြီးသားစာနဲ့အခုမရသေးတဲ့စာကိုလှမ်းပြီးတော့တွေးဖို့ပြောတာပါအခုဒေသနာကဘာရလဲဒေတိတဘာတိဒေသနာဆိုတော့ကံကိုရတယ်လေကံရလို့ကာမတရဏပြုတာပေါ့ကိဝိကျူချသင်ပါအောင်မယ်နော်အဟောခံရတဲ့အတွက်ကြောင့်ဒေသနာအစားခံရတဲ့အတွက်ကြောင့်ဘောဇင်ဘောဇင်လို့တော့အေးပါသမင်းငါသားမုံနှစ်ပါးငါးပါးဘောဇင်ဒီဟုတ်လားအဟောခံရတဲ့အတွက်ကြောင့်ဒေသနာဒါဆိုအဟောခံရတာကဘာလဲဆိုတော့အဟောခံရတာကကံပေါ့ဗျာဒေတိတိရဲ့ကံပေါ့ဗျာဟုတ်လားဒေတိတိရဲ့ကံပေါ့ဗျာကတ္တဟောနေနဲ့ပြင်လိုက်တာထားအဲ့ဒါတွေဘာတွေပြောတာမဟုတ်ဘူးအတိတ်ပဲပြောနေတာဒေသနာကိုဝိကျုပ်ဆိုးပြနေတာမဟုတ်ဘူးဒေသနာရဲ့အရာကောက်ကိုပြောနေတာဟုတ်လားသူကကံပုတ်ကိုရတယ်အဲ့ဒီကံပုတ်ဆိုတာဘာကြီးလဲလို့အခုဆရာသမားကပြောနေတာလေပြောတော့ဆရာသမားကဘယ်လိုပြောရလဲအရှင်ပြတ်တို့ရပြီးသားဖြစ်တော့မရလဲရတယ်လို့ဒါထားလိုက်တော့ဘာဝကြလဲအနုတန်တိဝကြအာဟာရဲ့ကံအခိုက်မှာပရမတ်ဆိုင်အောင်နှစ်ပြီးဒလူလာတာမဟုတ်လားဓာတ်တင်တော်ရဲ့ကရိုင်းခိုက်မှာပြည့်ညက်ဆိုင်အောင်နှစ်ပြီးဒလူလာခဲ့တာမဟုတ်လားအာဟာရဲ့ကံလို့အောက်မိလဲအာဟာနဲ့အာဟာမှာရှိတဲ့ဖြူကလည်းဟောတာပြောတာပဲဒီမှာရှိတဲ့ဓိတိကလည်းဟောတာပြောတာပဲတူတူပဲလေကံခိုက်မှာပါလဲဗျာပရမတ်ပရိจิตနဲ့နိယံလေးရတော့လားဟာစိုးကြည့်စမ်းပါဓာတိအာဟိကံခံခိုင်သောကတရာပရမတ်ဓာတင်တော်၌ခံခိုင်ကရဏနာမပညာဖြစ်ရတဲ့မချွဤကံမြေနောက်တစ်ခါလို့လုပ်လိုက်ပါအာဟိကံခံခိုင်သောကတရာပရမတ်ဓာတင်တော်၌ခံခိုင်ကရဏနာမပညာဖြစ်ရတဲ့မချွဤကံမြေအာဟိကံခံခိုက်သောခါတရာပရမတ်ဒီလိုလာတာမဟုတ်လားကံရတယ်ဆိုရင်ပရမတ်ဆိုင်အောင်ရှိဆရာတော်ဘုရားကြီးများကယူရမယ်လို့ပြောတာဟုတ်ဗျဒါကြောင့်အခုဒီမှာဒေသနာကကံကိုရတဲ့အတွက်ကြောင့်အဟောခံရတယ်ဆိုတာဟောနေတဲ့အခိုက်အတန့်မှာဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးရဲ့နှုတ်ကပတ်တော်တွေကနေပြီးတော့ထွက်လာတဲ့ဒီအတန်လေးတွေသလုံးချင်းစီဟုတ်လားအတန်သလုံးချင်းစီပရမတ်ဆိုတာသလုံးချင်းစီကိုပြောတာအထသာလေးနေကြသင်ရလိမ့်မယ်ကြားလားအပေါင်းဆိုရင်ပရမတ်မဟုတ်တော့အပေါင်းဆိုရင်သမုဟပြည့်ညက်ဖြစ်သွားတယ်ပုရိသောဆိုတာအပေါင်းဖြစ်သွားပြီအဲ့ဒါဆိုရင်အပေါင်းသမုဟပြည့်ညက်ဖြစ်သွားတယ်ပုဆိုတဲ့သလုံးတည်းရိဆိုတဲ့သလုံးတည်းသောဆိုတဲ့သလုံးချင်းစီအဲ့လိုလေးစိတ်လိုက်မှအဲ့ဒါပရမတ်ခေါ်တယ်ဘာကြောင့်လဲနည်းနည်းရှင်းပြမယ်ပုအခိုက်မှာတတအတန်လေးမထွက်လိုက်ဘူးလားထွက်လိုက်ပါဘူးဥပတ်ထီပင်ဘင်ရောက်တော့သူဘာဖြစ်သွားလဲပြက်သွားတာပေါ့ပုပြီးမှနောက်တစ်ခုဘာလာတယ်လဲရိသူလည်းပဲဥပတ်ထီပင်ပြက်တာပဲဟုတ်လားအဲ့လိုပြောတာပြက်သွားတယ်ပျောက်သွားတဲ့အချိန်ထင်ရှားမရှိရင်ပရမတ်မဟုတ်တော့ဘူးဟုတ်လားပုလို့ရွတ်စုခိုက်ကလေးကမပြက်ခင်မပြောက်ခင်လေးမှာပရမတ်နော်ရိလို့ရွတ်စုခိုက်ကလေးသောလို့ရွတ်စုခိုက်ကလေးမပြက်ခင်မပြောက်ခင်လေးနော်မပြက်ခင်ဆိုတာဥပတ်ပြင်ပါလဲထီပြင်ပါလဲဘင်အဲ့ဒီခဏငယ်၃ချက်အတွင်းပရမတ်ဗျာဟုတ်လားအဲ့ဒီခဏငယ်၃ချက်မရောက်ခင်အဲ့ခဏငယ်၃ချက်လွန်သွားတဲ့နောက်ဆိုရင်ဘာတွေလဲ
ပြည့်ညက်တွေခေါ်တယ်ဟုတ်လားပြည့်ညက်တွေခေါ်တယ်ဒါပါတော့ဗျအဲ့ဒီလိုပုရိသောလို့အပေါင်းကြီးဖြစ်သွားရင်ကြတော့အဲ့ဒါကြတော့ဗာလဲသမုဟပြည့်ညက်ဖြစ်သွားတယ်ဘာကြီးဖြစ်သွားလဲသမုဟပြည့်ညက်ကြီးဖြစ်သွားတယ်ဟုတ်လားတလုံးချင်းစီကပရမတ်အပေါင်းကြတော့ပြည့်ညက်ဖြစ်သွားတယ်ဒီလိုလေးနားလည်တာဟုတ်ပြီဒါဆိုဒေသနာကအရာနံပါတ်1သရဟောကိုတွေ့အောင်ရှာတဲ့အခါတလုံးချင်းစီဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးဟောထားသောတလုံးချင်းစီဘင်းဟုတ်လားဘင်းရဲ့နောက်ကိုမကြော်သေးခင်ပေါ့ဥပတ်ထီဘင်းခဏငယ်3ချက်အတွင်းပေါ့ဟုတ်လားတလုံးချင်းစီရဲ့ခဏငယ်3ချက်အတွင်းထီဟုသောတတ္ထယုတ်ကလေးအတန်လေးအဲ့တတ္ထယုတ်ကလေးကိုရပြီနော်တတ္ထယုတ်ကလေးကိုရပြီးစီတရားဟောနော်နံပါတ်1ဖြစ်တဲ့ဖြစ်တဲ့အနက်ကိုပြောလိုက်တဲ့အခါကျတော့ဖြစ်တဲ့ဖြစ်တဲ့အနက်ကိုတန်ဝန်နေတပ်ဖမေးလို့ဘယ်ကိုပြေးကြည့်တန်ဝန္ဒနာကိုပြေးကြည့်တန်ဝန္ဒနာကဘာတူလဲပြည့်ညက်တယ်ပြည့်ညက်ဆိုတော့ပုသလုံးနဲ့လားရိသလုံးနဲ့လားသောသလုံးနဲ့လားပြည့်ညက်ဒီအလုံးလားပြည့်ညက်ပါအော် sorry ပုရိသောသုံးလုံးလုံးလားပုရိသောသုံးလုံးလုံးပုရိသောသုံးလုံးလုံးအပေါင်းဒီပုရိသောသုံးလုံးလုံးအပေါင်းဒေသနာဆိုတဲ့အခိုက်တော့ကတော့ပုသလုံးနဲ့အခိုက်အရိသလုံးနဲ့အခိုက်သောသလုံးနဲ့အခိုက်ကိုလှမ်းကြည့်ပြရတယ်အဲ့ဒါမှတတ်တာရုပ်အစ်စ်ဟုတ်လားမပြတ်ခင်ပရမတ်ခိုက်ကိုလှမ်းကြည့်ရတယ်အာဟိကံခံခိုက်သောခါသရပရမတ်ခိုက်ကိုလှမ်းကြည့်လိုက်ရတယ်ကံကိုရတာဟုတ်ဖြစ်တဲ့ဖြစ်လိုက်တာကြတော့တဲ့ဒီနေရာမှာပြဉ္ညတိဆိုတဲ့သံဝန္ဒနာကလှမ်းပြောတယ်နံပါတ်1နော်အပေါင်းပြဉ္ညတိတရာပါဗါလိုက်ပေါင်းပြဉ္ညတိတရာပေါင်းပြဉ္ညတိတရာအပေါင်းဆိုတာဒီအစိတ်မရှိဘဲနဲ့ပေါင်းလို့ရလားမရဘူးနံပါတ်3ရောက်သွားပြီဒိုးဘုံကြီးပဲရောက်လို့ရောက်မှမသိလဲဖြစ်အောင်မယ်ပရိကြီး3ရောက်သွားပြီအပေါင်းဆိုတာဒီအစိတ်ကလေးတွေစုပြီးမှအပေါင်းဆိုတာဖြစ်ရတာအစိတ်မရှိရင်အပေါင်းဖြစ်ပါမလားဖြစ်ပါဗျာတခါတည်းပြောလိုက်တော့မယ်နော်3ရောက်သွားပြီနော်အစိတ်ကြောင့်အပေါင်းဖြစ်တာပြောစမ်းအစိတ်ကြောင့်အပေါင်းဖြစ်တာပရမတ်ကြောင့်ပြဉ္ညက်ဖြစ်တာပြောစမ်းပရမတ်ကြောင့်ပြဉ္ညက်ဖြစ်တာပုဆိုတဲ့ပရမတ်ကလေးရိဆိုတဲ့ပရမတ်ကလေးသောဆိုတဲ့ပရမတ်ကလေးဒီကောင်လေး3လုံးပေါင်းလိုက်မှပြဉ္ညက်ပါပုရိသောဆိုတဲ့ပြဉ္ညက်ကလေးတစ်ခုရတာမဟုတ်လားဒီသဘောပြောတာနော်ဒီသဘောပြောတာနော်တခြားနေရာပြောတာမဟုတ်ဘူးဒီနေရာနော်ငါထောင်နေတော့မထက်နဲ့ငါဟောပြိကြလာတခြားနေရာပြောတာမဟုတ်ဘူးနော်ဒီနေရာနော်ဒါဆိုရင်အစိတ်ကအကြောင်းပေါ်သားပါ යි နော်အဲ့ဒီအစိတ်ကြောင့်အစိတ်ကလေးတွေပေါင်းထားပြီးမှဖြစ်ပေါ်လာတဲ့အပေါင်းကဘာလဲအကျိုးဒါဆိုရင်1နဲ့2ဘလို့ဆက်ကြောင်းယူဆက်အေးဘောဆရာသမားပြောလိုက်ရပြီဟောလေးဘာကိုနာမည်ပေးတရာဟောကိုနာမည်ပေးတရာဟောကိုနာမည်ပေးပေါ့ဗျတရာဟောကဝစီပေဒပရမတ္ထစိတ်တဇတတ္ထအကြောင်းဖြစ်သိပြလိုက်တာကပြဉ္ညက်အကျိုးเนาะအဲ့ဒါကိုပဲဆရာတွေကတော့အခရာဝလိပြဉ္ညက်အခရာအစဉ်တန်းကြီးအပေါင်းကိုပြောတာပါပဲเนาะဆရာသမားကတော့အရှင်မြတ်တို့ကိုနားလည်အောင်သဘောကျအောင်ဒီနေရာမှာနိဥပ္ပစာထဲမှာသွင်းထက်အောင်စာမေးပွဲမှာလာရင်အလားတူပုံစံတွေကိုလေ့ကျင့်တတ်အောင်အဲ့ဒီရှုတော်ကနေသင်ပေးလိုက်ပါတယ်เนาะရည်ကြည်တလောက်ဆိုရပြီလေလောက်တော့လေကာရဏနာနာမံဖလံမီဥပ္ပဇာရောဟောရောကာရဏုပဇာရောဟူသောဝန္ဒနတာနှင့်အညီအကြောင်း၏အမည်ကိုအကျိုး၌တင်စား၍ခေါ်ခြင်းသည်ကာရဏုပဇာရာမည်၏ယာယောဂဒေသနာတိပညာတိသဒေသနာဟူသည်ပေါ့ဒေသနာဟူသည်ဤတရားယော၌ဒေသနာသောတရာတိအကြောင်းဖြစ်သောဝတိဝိနာပရမတ္တသတ္တရာဤဒေသနာသောအမည်ကိုအကျိုးဖြစ်သောပညာဘောအကျိုးအခရာဝလိပညာ၌အကျိုးဖြစ်သောအခရာဝလိပညာ၌တင်စား၍အကျိုးဖြစ်သောအခရာဝလိပညာကိုဒေသနာဟုခေါ်ခြင်းကြောင့်ကာရဏုပဒသရာမည်
လေးကထစ်နေသေးတယ်အားလုံးဟိ ကာလနာမမရမီဥပစာရောရောကာလဥပစာရောဘုသောဝဇ္ဇနာနေအမိအကြောင်း၏အမိကိုအကျိုးနာစေသာနေခေါ်ခြင်းလေကာလဥပစာရာမိပြာယောဂဒေသနာဝီဤပြာယောနာဒေသနာသောသရာတိအကြောင်း၏မာလေးတွေဘာနည်းလဲနာနတိကနီဒီအလေးကျလိုက်ပါဦးနာနတိကကာရဏဌာနဥပ္ပစာအတိသုံးပါးတသက်နီးလေးဆိုပြပါလားမကေယာကိုသောတာချေမကေတတိကိုနာနတိကကာရဏဌာနဥပ္ပစာဆိုတော့ဌာနလေးမပါဘူးလားဟဲ့ဌာနပါတဲ့နီးဘက်ကိုဘာနဲ့စယာနဲ့စမြည်သည့်အတွက်ကြောင့်ဒီဟူမူကဌာနသည်ဘာယာဒီယာရှင်းအောင်ရှင်းလိုက်တော့လိုက်ပါဦးမကေယာကိုသောတတေမကေတတိကိုယာတော်တိတိနာနတိကာနိမိယာယောဂဒေနာဝတိတိဣဒယောနာဒေနာဝတောနိတိဝါစီရေဟာသတ္တသေတိဟုသောမကေယာကိုသောတတေသဗ္ဗရာဝတိညာတိဟုသောမကေတတိကိုယာတော်ကြောင့်နာနတိကာနိမိပြီးစေဟိတခြားပုံစံလေးတစ်ခုသွားအောင်မယ်ဟိတခြားပုံစံလေးတစ်ခုသွားတခါတည်းပဲသွားလိုက်မလားအထာဂရစာမျက်နှာ200 sorry အထာဂရစာမျက်နှာ190နဲ့ကိုsorry ဆရာမ190ကိုမသွားနဲ့ sorry မှားပြီးတော့ပြောပြတယ်ခြားရာစာမျက်နှာ80ကိုသွားဟဲ့အေး sorry တော်လက်ထတီးကဟိုဟာကိုသွားပြောခြားရာစာမျက်နှာ80ကိုသွားဟဲ့ခြားရာစာမျက်နှာ80အောက်ဆုံးဘိုက်ကိုကြည့်အလေကောင်လောက်နာရှိအောက်ဆုံးဘက်ရဲ့အလေကောင်လောက်ကိုဖမ်းကြည့်လိုက်တဲ့အခါသုတ်တံပိဋကမှာအစ္ဆန္ဒတန်ယောဂအနက်ဖြစ်တဲ့ဘုံလေးကိုပြောတဲ့နေရာသုတ်တံဒေတာဘအစ္ဆန္ဒတန်ယောဂတော့တန်ဘောတိရဲ့နောက်ကဝက်ကြကိုပြောတာရင်ညှိဆိုတဲ့ဝက်ကြသုတ်တံပိဋကမှာအစ္ဆန္ဒတန်ယောဂအနက်ဖြစ်တဲ့ဘုံလေးအရင်ဒီနေရာလေးလာပြီးသားလေးဒါကြောင့်တပိတော့အစနေစမနေတော့လားသုတ်တံပိဋကမှာအစ္ဆန္ဒတန်ယောဂအနက်ဖြစ်တဲ့ပါတယ်အစ္ဆန္ဒတန်ယောဂဆိုတာအမြဲမပြတ်ရှင်းတာပြောတာနော်ဘာကြောင့်အစ္ဆန္ဒတန်ယောဂအနက်ဖြစ်တဲ့နာလဲဓမ္မမို့အစ္ဆန္ဒတန်ယောဂအနက်ဖြစ်တဲ့ဘုံကဘာလဲဆိုတော့နောက်ကလာပါပြီယံသမေအကျဉ်ခါကာလသမယပတ်လုံးဘဂဝါဘုရားရှင်ကိုရောမြတ်ကြီးတွေဗြဟ္မဇာလာဒီနိဗြဟ္မဇာလာအစာရှိကုန်သောသုတ်တံတာနိသုတ်တံပိဋကတို့ကိုဒေတိတိဟောတော်မူ၏တန်တမြန်ထို့သို့သုတ်တံပိဋကဟောနေသည်မြကာလပတ်လုံးတဲ့အစ္ဆန္ဒမေဝအမြဲမပြတ်သားလျက်ဘဂဝါဘုရားရှင်ကိုရောမြတ်ကြီးကတပည့်တော်ကလျှောက်ပြီးထည့်ပြီးဆိုတာဟောရှင်းပါပြီသားကရုဏာဝိဟာရေနကရုဏာဖြင့်နေတော်မူခြင်းဖြင့်ဝိဟာတိနေပြီကရုဏာဖြင့်နေတယ်ဆိုတော့ကရုဏာစေတသိက်ပေါ့ဗျာမဟာကရုဏာစေတသိက်ကလေးပေါ့ဗျာဟုတ်လားမေတ္တာကရုဏာမုဒိတာဥပိ္ပခာမှာပါတယ်ကရုဏာစေတသိက်ကလေးဗျာကရုဏာဆိုတာကို
အောက်နှိမ်ပါနေတဲ့ပုံကိုယ်တွေတွေ့တဲ့အခါမှာကိုယ်စိတ်နှလုံးထဲမှာတုံလှုပ်သွားတဲ့အချင်းရာလေးဟုတ်လားဘောဝရထပြောတော့တနာသွားတဲ့ချင်းရာလေးပေါ့ဗျာနော်ဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအခုအခြေအနေကိုကြည့်လိုက်တဲ့အခါဘာမှအလုံးမလုံးဖဲအဲ့လိုပြောနော်ကဲနံပါတ်1တရားဟုတ်ကိုတယောက်ချအောင်အဲ့ဒီကရုဏာဝိဟာရိနာ၌ရနိုင်သောနိဥပ္ပဇာကိုစိုးကြတင်ပြပါနော်ဒါဆိုကရုဏာဝိဟာရိနာအရာကိုဆရာသမားနံပါတ်1ပြောလိုက်ပြီလေဘာရလဲကရုဏာစေတသိက်ပေါ့ဗျာတနည်းအားဖြင့်ကရုဏာဖြင့်နေတော်မူခြင်းဟုတ်လားကရုဏာဖြင့်နေတော်မူခြင်းကရုဏာဖြင့်နေတော်မူခြင်းဆိုတော့နံပါတ်1နော်ကရုဏာဖြင့်နေတော်မူခြင်းဆိုတာဘာပြောတာလဲရှေ့မှာပရိကြီးတဲ့အာယုန်ဤသောမနတိကရနှလုံးသွင်းမှားပြီးတော့နှိမ်ပါတဲ့ဘဝရောက်သွားတနေ့သောအခါကျတော့ဆရာသမားကျောင်းရှိထွက်ပြီးတော့လမ်းလျှောက်မလို့ရှိသေးတယ်ပရိကြီးကခွက်ကလေးတစ်လုံးကြိုင်လို့ဆရာသမားကျောင်းရှိရောက်လမ်းလျှောက်မလို့ဆိုတော့အပေါ်အောက်တော့မရှိအောက်လုံးမစင်းသေးဘူးပေါ့နော်အပေါ်ကနေပြီးပရိကြီးပြီးဆရာသမားတနာတယ်မတနာလားတနာလားဟေးတနာတယ်ပေးခြင်းစိတ်ကလေးလဲဝင်သွားတယ်ပေါ့သို့တော်ဆရာသမားစီမှာသူ့ပေးစရာနေတာကိုတောင်30ရာမရှိလို့ပရိနေပေးဖို့နေတာငါတောင်မှမရှိလို့မှာအဲ့ဒါကရုဏာပဲရှင်းလားအဲ့ဒါကရုဏာပဲအဲ့ဒီအချိန်မှာတပည့်တော်တန်တဲ့ဆရာသမားတန်တယ်မှာကရုဏာဖြစ်တာပဲဟုတ်လားကရုဏာဖြစ်နေတာပဲကရုဏာဖြစ်နေတယ်လို့ပြောလို့ရနေပြီပဲအဲ့ဒါကရုဏာနော်ရပြီနော်ကရုဏာဖြစ်နေတော်မူခြင်းလေးနာရပြီတော့ဒါနံပါတ်1နော်ကဲနံပါတ်2ကျတော့ဖြစ်တဲ့ဖြစ်ထိုက်တဲ့အနတ်အဓိပ္ပာယ်ကိုစဉ်းစားဆိုတော့ဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးကအခုဒီနေရာနဲ့အံဝင်ဝင်ကြဖြစ်အောင်ပြောတော့ဆရာသမားလိုကျောင်းရှိထွက်ဝေယန္တာလေးကနေအပြင်ကြည့်လိုက်တော့ခွက်ကလေးတစ်လုံးနဲ့တွေ့တဲ့ရုပ်ကလည်းပေတိပေဆုပ်ဝိထားတဲ့အဝိစားလည်းနွန်းဖက်တကူလုံးကြီးပဲတဲ့ကြီးရလည်းမချို့တာ10ရက်လောက်ရှိပြီလားမသိပါဘူးသပင်ကလည်းစုပ်ဖွာတဲ့အဲ့ဒီလိုမြင်နေရတဲ့ဗရိတ်ကိုကြည့်ပြီးတော့တနာချင်းဆရာသမားတဏ္ဍမှာဖြစ်အဲ့ဒါဒီနံပါတ်1ပဲကရုဏာဝိဟာရပဲဟုတ်လားအဲ့လောက်ပဲလက်ကပါလားမပါခြင်းလို့မဟုတ်ပါဘူးเนาะပါစရာကိုမရှိတာပါစရာကိုမရှိလို့ဗရိတ်နေငါเจ้าမနေမြင်တဲ့အတိုင်းပဲဘာမှရှိဘူးနေမြင်တဲ့အတိုင်းပဲဒီเจ้าမှာဘာရှိတော့နေအသိဆုံးပဲတောင်းနေရလဲငါเจ้าရှိလာနေသေးတယ်နင်ချမ်းသာတဲ့เจ้าရှိသွားမှာနင်နေရာမှားနေတာနင်ဗရိတ်ကလည်းလွယ်ဦးဟာအဲ့ဒါကရုဏာဝိဟာရပဲဆရာသမားကျတော့ကရုဏာဝိဟာရတက်ကလေးဖြစ်တာနော်ဒါဆိုဗုဒ္ဓကျတော့အဲ့ဒီလိုလားဓမ္မတွေကိုကြည့်ပြီးတော့ငေးကြည့်ပြီးတော့ဒီကောင်လေးတနာဆရာကောင်းလိုက်တာကွာအဲ့လိုကြီးလားဟုတ်ပါဘူးမဟုတ်ဘူးဒီနေရာနဲ့အဝင်ဝင်ကြဖြစ်အောင်ပြောတော့ဗြဟ္မဇာလာဒီနိသုတ်တန်တာနိဒေတိတိလုံနေတာမဟုတ်လားတနာကလေးတနာပြီးထိုင်းကြည့်နေတာလားတနာတဲ့အတွက်ကြောင့်အဲ့လိုပဲပြောရတော့မှာပေါ့နော်စိတ်ထဲမှာတနာတဲ့အတွက်ကြောင့်ဒီကောင်တွေတော့ငါခြေချွတ်မှကိုပဲဟုတ်လားကောင်းမွန်မြင့်မြတ်တဲ့လောကုတ္တရာဓမ္မလောကီအကျိုးတွေရမှာဒါကြောင့်ငါတော့ခြေချွတ်ပြီးတော့တရားဟောတော့မယ်ဆိုပြီးတော့တရားဟောနေတာလားဟုတ်လားကရုဏာလေတက်နဲ့ဆရာသမားလိုဖြစ်နေတာလားကရုဏာကြောင့်လက်တွေ့လှုပ်ဆောင်နေရလားကရုဏာကြောင့်လက်တွေ့လှုပ်ဆောင်ဆရာသမားနဲ့ကြွားဦးလားဟာဆရာသမားကတော့စိတ်ထဲမှာတဏှာနေတာဒီလောက်ပဲဟုတ်လားဖះကကြတော့ကရုဏာတက်ကလေးနဲ့စိတ်ထဲမှာဖြစ်နေတာလားကရုဏာကြောင့်လက်တွေ့လှုပ်ဆောင်နေရလားကရုဏာကြောင့်လက်တွေ့လှုပ်ဆောင်နေဟုတ်လားအဲ့ဒါကိုဘာခေါ်လဲကရုဏာတမာပတ္တိဝိဟာရခေါ်တယ် sorry ပရဟိတပฏิပတ်တိလို့ခေါ်တယ်
ဒီနေ့ငါဗရိတ်ကြီးကိုသွားပြီးတော့ငါလှုပ်တာနဲ့ငါမှားမှနေတာဒီနေ့ငါခဏခဏမှားနေတာနော်ငါဒီနေ့ခဏခဏမှားနေဘာကြောင့်မှားနေတာဘာလဲဟိပရာဟိတပฏิပတ်တိခေါ်တယ်ဘာလဲပရာဟိတပฏิပတ်တိကရုဏာတမဘက်ကလေးဖြစ်ယုံလေးလားအဲ့ဒီကရုဏာတမဘက်ကြောင့်ဒီနေ့ကရုဏာလေးကြောင့်အများအကျိုးကိုဆောင်ရွက်နေတာလားကရုဏာလေးကြောင့်အများအကျိုးကိုဆောင်ရွက်တရားဟောနေတာအများအကျိုးလေဖယားသူ့အတွက်မဟုတ်ဘူးဟုတ်လားဗုဒ္ဓကအမြင့်ဆုံးနိဗ္ဗာန်ရွှေပြည်ကြီးကိုခိုလုံးသွားပြီပိုင်ဆိုင်သွားပြီသူ့အတွက်ဘာမှလုပ်เสียမလို့တော့ဘူးဒါဆိုရင်ကရုဏာလေးဖြစ်တာကအကြောင်းအဲ့ဒီကရုဏာလေးကြောင့်ပရာဟိတတမပတ်တွေလှုပ်တာပရာဟိတပฏิပတ်တွေကိုစောင့်ကျင်းတာကဘာလဲပရာဟိတပฏิပတ်ဆိုတာအများအကျိုးအတွက်လှုပ်တဲ့အကျင့်တွေကိုပြောတာလှုပ်တဲ့လုပ်ငန်းတွေကိုပြောတာဟုတ်လားတရားဟောမယ်ပေါ့ဟောတပည့်တော်ဆိုလို့ရှိရင်တော့အေးဆရာသမားလည်းများများဆဆတော့မရှိဘူးငါလက်ထဲတော့ဒီလောက်ပဲရှိတယ်ဟေး1000တန်လေးရော့အဲ့ဒါဆိုရင်ဘာဖြစ်သွားပြီလဲပရာဟိတပฏิပတ်ဖြစ်သွားပြီအဲ့လောက်ကိုပဲအေးဆရာသမားလည်းနှမျောသလားမသိပါဘူးအဲ့လောက်ကိုပဲမထုတ်လိုက်ဘူးဖြစ်သွားတာဟုတ်လားအဲ့ကြတော့ကရုဏာတက်တက်ပဲနော်ဒါဆိုနံပါတ်1တရားဟောကိုတွေ့အောင်ရှာကရုဏာဖြင့်နေတော်မူခြင်းနံပါတ်2တွေ့တိုင်းနော်နံပါတ်2ဖြစ်တဲ့ဖြစ်တဲ့အ내အိဗယ်ကိုစဉ်းစားတဲ့အခါဆရာသမားလို့တဏှာယုံတက်တက်လားဟုတ်ပါဗျာတကယ်လုံနေတာကကြတော့ဘေးစက်ကြောင်းတစ်ခုလုံးသူကကြည့်လိုက်ရတာနော်ဆရာဆိုတော့ပုံစံစုံအောင်ပြောရတာလေဆရာဆိုတော့ပုံစံစုံအောင်ပြောရတာလေစက်ရပုတ်ဝိဟာတိလေးနဲ့ကြည့်လို့မရတော့ဘူးစက်ရပုတ်တက်တက်ကလေးနဲ့ကြည့်လို့မရတော့ဘူးစက်ကြောင်းတစ်ခုလုံးအနေထားကိုခြုံငုံပြီးတော့ကြည့်လိုက်တဲ့အခါဒီနေရာမှာဘာပြောနေတာလဲသုတ်တံပိဋကတ်မှာဣစ္ဆန္ဒတန်ယောဂနဲ့ဖြစ်တဲ့ဘုံကိုပြောတဲ့အချိန်ဗုဒ္ဓဘာဟောတဲ့နေရာကိုလှမ်းထုတ်နေတာလေတရားဟောတဲ့နေရာဗြဟ္မဇာလစတဲ့သုတ်တံပိဋကတ်တွေကိုဟောတဲ့နေရာကိုဒီနေရာမှာထုတ်နေတာနော်တကယ်တမ်းကျတော့ဗျာပလင်မော်ထိုင်ပြီးတော့တရားဟောနေတာဗျာပလင်မော်ထိုင်ပြီးတရားဟောနေတာတရားဟောတယ်လို့ဓာတ်ရိုက်ပြောလိုက်ရင်ဥပ္ပစာစကားထွက်လာစရာအကြောင်းမရှိဘူးဟုတ်လားအဲ့ဒါကို तू ကဘယ်လိုလေးပြောလိုက်လဲအေးပေါ့ तू ကဣစ္ဆန္ဒတေကိုပေါ်အောင်လို့ तू ကလည်းပြောရမှာဟုတ် तू ကဘယ်လိုလေးပြောလိုက်လဲဆိုတော့ကရုဏာဝိဟာရေနဝိဟာတိလို့ပြောလိုက်တာလက်တွေလှုပ်တာကတရားဟောနေတာပြောလိုက်တော့ကရုဏာဝိဟာရနဲ့နေတယ်လို့ပြောလိုက်တာဟုတ်လားတရားဟောနဲ့ဖြစ်တဲ့ဖြစ်တဲ့အ내အိဗယ်အဲ့ဒီလိုကွာလို့ကိုပဲဥပ္ပစာရတာမကွာတစ်ထက်ထဲကျရင်ဥပ္ပစာရစရာအကြောင်းမရှိဘူးရှင်းလားတစ်ထက်ထဲကျရင်ဥပ္ပစာရစရာအကြောင်းကိုမရှိဘူးကွာဘုံကွာနေလေသိသွားရင်နော်တရားဟောကကရုဏာဖြင့်နေတော်မူခြင်းဖြစ်တဲ့ဖြစ်လိုက်တာကပရာဟိတပฏิပတ်တွေကိုကျင့်သုံးခြင်းပရာဟိတပฏิပတ်ပေါ့ဟုတ်လားသူများအကျိုးကိုဆောင်ရွက်ခြင်းပေါ့ဗျာရသွားပါပြီနော်နံပါတ်3ကရုဏာလေးဖြစ်တာကအကြောင်းအများအကျိုးဆောင်ရွက်တာကအကျိုးဟုတ်ပြီနော်နံပါတ်4ဘာဟောကိုနာမည်ပေးတရားဟောကိုနာမည်ပေးတရားဟောကိုနာမည်ပေးပေါ့ကဲကိုတော်လေးလှုပ်ဆန်းဟေးကာရဏတနာမပလမိဥပဇာရောဩဝါရောကာရဏုပဇာရောဟူသောဝဇနတာနှင့်အမည်အကြောင်း၏အမည်ကိုအကျိုး၌တင်စား၍ခေါ်ခြင်းသည်ကာရဏုပဇာရာမည်ယာယောကကရုဏာဝိဟာရေနဝိဟာတိ၌ကရုဏာဝိဟာရေနဝတိတိဤပြယော၌ကရုဏာဝိဟာရေနတရာတိကြောင့်ပြသောကရုဏာဖြင့်နေတော်မူခြင်းတည်းဟူသောနေတော်မူခြင်းဤကရုဏာဝိဟာရဟူသောအမည်ကိုအကျိုးပြသောတရားပရာဟိတသမပရာဟိတပရိပတ်တိ၌ပရာဟိတပฏิပတ်တိ၌တင်စား၍အကျိုးပြသောပရာဟိတပฏิပတ်တိကိုကရုဏာဝိဟာရဟုခေါ်ခြင်းကြောင့်ကာရဏုပဇာတရာမည်သိနည်းနည်းထစ်ချင်တယ်လို့လေးတောင်ဖြစ်နေတယ်ကဲမထစ်နဲ့လေရှေ့မှာ12ခုလုံးအားလုံးပြီးသားကြီးလို့ဟဲ့ကာရဏနာမပလမိဥပ္ပစာရောဟော
อุติติทิพยโยนายกรุณาวิหารอุตตราติเจ้าเยโลกรุณาเบียนิโรมุชิหิกรุณาวิหารอุตตามิโกอโยเยโตปรายะปริปารินายเตสายอโยเยโตปรายะปริปาริโกกรุณาวิหารมุโอเชจาการันวสานามิ စာတံပေတံလေးဆန်အောင်ဆိုလို့ရှိရင်တော့သရာဟောကကရုဏာတမပတ္တိဝိဟာရဖြစ်တဲ့ဖြစ်လိုက်တာကပရဟိတပฏิပတ်တိဟုတ်လားစာတံပေတံလေးဆိုရင်အဲ့လိုလုပ်လို့ရပါတယ်ပြီးစေနောက်တနေရာလေးသွားလိုက်ကြအောင်အထာရစာမျက်နှာ180နဲ့3ဒီခြေတန်းလေးနောက်ဆုတ်ထားတယ်နော်အထာရစာမျက်နှာ180နဲ့3အထာရစာမျက်နှာ180နဲ့3အောက်ဆုံး base အောက်ဆုံးစာပိုက်အလေကောင်တော့ကိုမှန်ကြည့်ရှေ့မှာတစ်ခါသွားပြီးသားရှိဘယ်တော့ကလဲအတိတုံးမှာဘယ်တော့ကလဲအော်လုတ်ပြီဝက်ကြရံဘာတော့ကလည်းပဲပုဏ္ဏရာဂဝိရာဂဒီနေ့တစ်ခါသွားလိုက်တာအေးအဲ့ဒါတော့သွားလိုက်သေးတယ်နောက်တော့ဘယ်နေရာသွားသေးတယ်နောက်သွားတာမသိတော့ဟမ်မသိတော့ဟဲ့ဘာရွတ်နေရတော့ဟောဘာရွတ်နေရတော့မန်းမှုတ်နေရတာဘာလို့ကာရာရီစုပ်နေအာဘောတံနာတော့လည်းဒီရောက်တယ်မဟုတ်လားဩဒုက္ခပါပဲမှန်ပါတယ်ခုမှပဲဘရိတ်ကလည်းနင်းဟန်လဲအာဘောတံနာတော့ကနိဗ္ဗာန်နင်းကြီးယတ္တမတံအာဂမ္မအာရဘပဋိစ္စရာဂောဝိရိစတိနာဟောတိတတ္တမရာဂဝိရာဂောတိဟုတ်စတိအာဘောတံနာတော့ကမရောက်လားရောက်ပါရဲ့နံပါတ်ဟောပါဦးနံပါတ်1ဖြစ်ကုန်ပြီနော်ရာဂဝိရာဂော၌ရနိုင်သောနိဥပ္ပစာကိုစိုးကြတင်ပြပါမေးပြီဟိနံပါတ်1ဘာဟောတွေ့အောင်ရှာရာဂဆိုတာရာဂဟိဝိရာဂဆိုတာတခြားတောင်းတနာတွေမကြည့်နဲ့နော်သရာဟောလေးတက်တက်ပြီးချိပြီးစဉ်းစားကြည့်မယ်နော်တောင်းတနာတွေဘာတွေကြည့်ရင်ဘာနီးမှရမှာမဟုတ်တော့ဘူးဟုတ်လားဒါကြောင့်ဆရာသမားကနံပါတ်1ကိုသရာဟောကိုတွေ့အောင်ရှာတဲ့ချင်းကိုမိတဲ့ပုဂ္ဂိုလ်ကြည့်လို့ပြောတာနော်နံပါတ်1သရာဟောကိုတွေ့အောင်ရှာမယ်ရာဂကိုဝိရာဂကင်းအောင်လုပ်တတ်တာဝါကင်းသွားအောင်လုပ်ကြောင်းဟုတ်လားဘာကကင်းအောင်လှုပ်တာလှုပ်နိုင်တာဘယ်သူပဲရှိတယ်မက်ပဲရှိတာပေါ့အရိယာမက်ပေါ့ဗျာနော်ဒါဆိုရာဂဝိရာဂသရာဟောရဘာရမက်ကိုရအရိယာမက်ကိုရတာပေါ့ဘာရလဲအရိယာမက်ကိုရဟုတ်လားဒါနံပါတ်1နော်ရာဂဝိရာဂလေးကြီးတခြားကြည့်ရင်ဒုက္ခရောက်ကုန်ပါရတော့ဘူးတခြားကြည့်ဘာရတော့ဘူးနံပါတ်2ဖြစ်ဖြစ်ထိုက်တဲ့အနတ္တိပဲကိုစဉ်းစားဆိုတော့အသစ်3ပါးဖတ်ခနဲ့ကြက်ခနဲ့လှမ်းပြောပါဠိလေးတစ်လုံးကိုလှမ်းပြောလိုက်ဘသူကပြောပြတယ်နံပါတ်2ကိုဘသူကပြောပြတယ်နိဗ္ဗာန်လို့ပြောရင်မှန်ပါပြီဘုမင်းသားလေးတောင်အတော့တက်လာဗျာနော်နိဗ္ဗာန်လို့ပြောရင်မှန်ပါပြီအရိယပါဏဗိဒဘာပတ္တဗြဟ္မနာတိဟုတ်ဆန်ဒီတခါလာခဲ့ပြီမဟုတ်လားအဲ့မှာလာပြီးရင်ဒီမှာရတော့ဘာဖြစ်လို့လဲကံပုံနာမလာပါဟေအာကာရဗราဏကရိယာအဲ့ဒီလိုလာလို့ရှိရင်ကံပုတ်ကတောင်နေတပ္ပရဲ့ဘာကိုပြရကောက်ကိုပြအဲ့ကောင်ကနံပါတ်2ပြောတာပဲတောင်နေတပ္ပမေးရင်ဘာနနာကိုကြည့်တောင်နနာကိုကြည့်နံပါတ်ဘယ်လောက်နှစ်လေလုံနည်းကိုဆရာသမားတင်းထားတာယူဟုတ်လားဟဲ့သူ့လမ်းချောင်းနဲ့သူစီးမဲ့ကမ်းမဲ့ကြီးဟုတ်လားဟုတ်ပါဘူးဟောအရှင်ဘုရားများတပည့်တော်များလေးလာသင်ယူနေရတဲ့ဗုဒ္ဓစာပေတွေဟာစီးမဲ့ကမ်းမဲ့မဟုတ်ဘူးဗျာဟုတ်လားစနစ်တကျတိဆောက်ထားတာတပည့်တော်ရဟန်းဘောကကိုကြီးဘောရောက်ခါစားတပည့်တော်စိတ်ထဲရှိတာပြောတာနော်ကိုမဘာမှမသိသေးတာဘာတလုံးမှမသိသေးတာလေကာကြီးခါဝေးစစ်နဲ့ရောက်လာအထောက်ရတင်ညာတော့မသိရသေးဘူးလေ
အဲ့တော့ဘုန်းကြီးစာဆိုတပည့်တော်ဘာထင်လဲဆိုတော့ဘုန်းကြီးစာဆိုတာဒီလိုပါပဲကွာအာဂုံကြက်ပြီးတော့ဒီလိုလေးအတိတ်ပဲပြောဒီလိုထင်တာအာဂုံတက်လို့ထင်လိုက်တာအခုကျတော့ထဲထဲဝင်လေးလာလိုက်တော့ဟာတကယ်ဗုဒ္ဓကအတွေးခေါ်အယူဆကိုအင်မတန်ကောင်းတဲ့ပုဂ္ဂိုလ်ပဲဆိုတာတော့တွေးရအဲ့ဒီလိုပဲဗုဒ္ဓနောက်လိုက်ဖြစ်တဲ့တပည့်တော်တို့ရဲ့အထာဂရဆရာတီဃာဆရာစတဲ့ပုဂ္ဂိုလ်များအပါဝင်ဗုဒ္ဓနောက်လဲဆိုတော့အရှင်ဘာဂတ္တမထေရအမှုဖြစ်တဲ့တန်ခါနဲ့မထေရပေါင်းအဲ့ဒီနောက်အထာဂရဆရာတီဃာဆရာအပါဝင်အခုလက်ရှိအချိန်ထိဟုတ်လားဆရာတော်တန်ခါတော်ရှင်သူမြတ်တွေအဆုံးပေါ့ဗျာအားလုံးတကယ်အစင်းနဲ့ပြေဝဆိုတာဓမ္မတွေသင်နေရတာပြိဋ္နင်းအာယုန်နေမပြောင်းနေဟုတ်လားနင်မဆိုင်တာတွေရှောက်မင်းနင်မလုံနေနဲ့ညာစိမ့်တောင်ဟုတ်ပါလဲရွှေဘုံပွဲလားရွှေဘုံမင်းဖျားပေါ်ဆိုတော့ဟိုဒီတွေကလာကြမှာနင်လျှောက်ပြီးနင်ရှေ့ထွက်ပြီးနင်ကြည့်မနေနဲ့နင်ကိုအခန်းလေးထဲနေပြီးနင်ရွတ်เสียရှိတာရွတ်ဖတ်เสียရှိတာဖတ်နေနင်အာယုန်နေလျှောက်နေမများနဲ့ဖြစ်တဲ့ဖြစ်လိုက်တာကနိဗ္ဗာန်ပါတဲ့နမနဲ့ရသွားပြီနော်နိဗ္ဗာန်ကိုရောက်တယ်ဆိုတာနိဗ္ဗာန်ကိုအာယုံပြုတယ်ဆိုတာမတ်မရပဲနဲ့နိဗ္ဗာန်အာယုံပြုနိုင်မှာမလားမပြုနိုင်ပါဘူးဗျာမတ်မရပဲနဲ့နိဗ္ဗာန်ရွှေပြည်ကြီးကိုခိုးလုံနိုင်မှာမလားခိုးလုံနိုင်ပါဗျာအရိယာမတ်ကကျောင်းနိဗ္ဗာန်ရွှေပြည်ကြီးကအကျိုးအေးဘောဒုဘုန်းကြီးအကြောင်းကျိုးနဲ့ပဲကာရဏုစာရီသွားနေတာအားကြောင့်ငါဟဲ့လို့မသွားကျင်တာဟာငါစာလူပီလို့ကြီးငါသွားကျင်ဘူးငါဟိုကြောဒီခွအဲ့လိုသွားကျင်တာအဲ့တော့မှနင်တို့ညံနေတိုးတက်မှာနောက်တော့ဘလို့နိဗ္ဗာန်ဘလို့နိဗ္ဗာန်နဲ့အကြောင်းဟာလုပ်ပြီဆရာမအခုချင်းနေပါ යි ဆိုမှပဲမဟုတ်ဘူးဟာနင်တို့ဆိုတာမှန်တယ်ရွှေဘွားနင်တို့ဆိုတာမှန်သွားပြီလေမက်ကိုရတာကအကြောင်းမက်ရပြီးမှနိဗ္ဗာန်ရွှေပြည်ကြီးကိုခိုးလုံတာကအကျိုးမက်ကိုရတာကအကြောင်းဟုတ်နေအာရမဏပစ္စည်းတွေပါလေနေသွားမဆက်နဲ့ဆရာတော်ပြောတယ်ဟဲ့တဘာဝကိုစဉ်းစားဟုတ်နင်တို့မှန်သွားပြီမှားလို့ပြောနေတာမဟုတ်ဘူးနင်တို့ညာသုံးပါဆိုလို့ပြောနေတာလုပ်ပြီရွှေဘိုးကနေမှန်သွားပြီဟာရွှေဘိုးမှန်ပြီဟုတ်တယ်မက်ကအကြောင်းနိဗ္ဗာန်ကအကျိုးဟဲ့ဟုတ်လားအာရမဏပစ္စည်းရှုထောင့်နဲ့သွားမကြည့်နဲ့ဇဏကရှုထောင့်လို့ဒီလိုပဲပြောလိုက်ပါတော့ဗျာနော်ဖြစ်စေတတ်တဲ့ရှုထောင့်ဇဏကရှုထောင့်လို့ဒါပြောလိုက်ပါတော့နော်ရှုထောင့်နဲ့နင်ကြည့်နေဟိုဟာနဲ့သွားမကြည့်နဲ့ဆရာတော်ပြောတာလေးနားထောင်လိုက်မက်ရတာကမက်ရမှနိဗ္ဗာန်ရွှေပြည်ကြီးကိုခိုးလုံနိုင်တာကဘလောက်ဆိုတော့နင်တခြားဟာတွေနေသွားမလုံနဲ့ကြက်လှနင်ဒုက္ခရောက်ကုန်တော့ပဲထုတ်လုပ်ပြီးသူတို့မှားတာငေါက်တယ်ထင်လို့သူကဘေးကိုပြောင်းပြောပြတာမပြောင်းနဲ့အဲ့လောက်ထိကိုသိချတယ်လက်စုပ်လက်ကကွာမှန်းနေပြီဆိုဘယ်မှမရွှေ့တော့နဲ့ဟောက်လို့မလို့မရွှေ့တော့နဲ့ဘေးကိုတပည့်တော်ရဲ့အကျင့်ကကိုယ်တပည့်ဟာလက်စုပ်လက်ကပိုင်နိုင်ဒီစာပေါ်မှာတကယ်ကိုခိုင်ရနေပြီလားလို့သိကျင်တပည့်တော်နည်းနည်းလေးပြောမယ်ဆိုမှားတဲ့လမ်းကြောင်းကနေဘေးကိုနည်းနည်းလေးသွေးဖိတပည့်တော်ရှေ့ကလမ်းကြောင်းခင်းလိုက်တယ်တပည့်နောက်ကလိုက်လာတကယ်ခိုင်မာသိတဲ့တပည့်ကတော့မလိုက်ဘူးဟုတ်လားပရိတ်တို့လို့ဆိုတော့လိုက်တာပေါ့ပရိတ်တို့ကတော့ရှေ့ကလမ်းကြောင်းခဲလိုက်နောက်ကရှေ့ကဆရာတော်အဖြူလို့ဖြည့်စေချင်တာလေးကိုလမ်းကြောင်းကလည်းတော်လည်းနောက်ကလည်းအဖြူပါဖျားနေသွားလဲနောက်ကလည်းတော့တာမဟုတ်ဘူးမှန်းအမဲကြီးဆိုရင်နောက်ကအဖြူလို့မအော်ရဘူးအမဲဟာအမဲပဲဖြူစရာအကြောင်းမရှိဘူးကဲဟုတ်ပြီအကွာမှန်းနေပြီဟာဒုက္ခပါပဲကွာရာဂဝိရာဂကအရိယာမတ်ကိုရတယ်အရိယာမတ်ကအကြောင်းအရိယာမတ်ကိုရမှနိဗ္ဗာန်ရွှေပြည်ကြီးကိုခိုးလုံနိုင်တာကဘာလဲအကျိုးဒီနည်းအားဖြင့်အရိယာမတ်ကိုရမှနိဗ္ဗာန်ကိုအာယုံပြုပြီးတော့ဟုတ်လားဖလားသမဘက်စတင်ဝင်စားနိုင်တာကအကျိုးအရိယာမရလို့နော်မရဘဲနဲ့ပရိတ်ကြီးအရိယာမတ်မရဘူးပရိတ်ကြီးနင်ဖလားသမဘက်ဝင်စားပြီးနိဗ္ဗာန်ကြီးကိုလှမ်းအာယုံပြုလိုက်စမ်းမှာမြင်ပြီလားဟာမြင်ပါဗျာအေးဖော်နင်ဘယ်လိုလုပ်မြင်ပါတော့နင်ဘယ်လိုလုပ်မြင်ပါတော့ငါနင်ဖွေးတို့ဝိမုံရွှေတို့နင်အားကြတယ်နင်ဘယ်လိုလုပ်မြင်တော့မှာဒီလိုပြောတာဗျာနော်ဒါကြောင့်အရိယာမတ်ကဘာလဲအကြောင်းဖြစ်တဲ့ဖြစ်တဲ့နိဗ္ဗာန်ကဘာလဲအကျိုးမှန်ပါတယ်ဘာဟောကိုနာမည်ပေးရာဟောနာမည်ပေးဘာပစာရပြီဗျာတင်မုန်နီနီစောစောကအတိုင်းဆိုတော့တွေ့တော့ရှေ့ဆက်သွားလိုက်တော့မယ်နော်သွားစီခြင်းနေရတယ်အတော်ပဲရှေ့ဆက်တော့အဲ့လိုကြီးသွားပါလား
mà tao ngã cho khoa tao nên nó đang lại bị rồi ngăn nào lại hay rồi tao là một cái cho khoa tao mà cái nên nó đang lại là đi cho khoa tao mày thì khá là từ lâu mày rồi cái gì lâu sang gì bây giờ tao lên thằng ra sao miên nào cố gì giao tao bị cố gì mà tao cái nên về lên tao lại bảo mày tao nào thế à con sẽ tao chỉ thấy tao sao mình đi con sẽ thì nó lấy cái gì အထာရစာမျက်နှာ190အလဲကောင်ကစာပဲကိုကြည့်အလဲကောင်ကစာပဲကိုကြည့်တော့အောက်ဆုံးပြီးကနီးလောက်မှရှိမယ်ပြီးကနီးလို့တော့ပြောလို့မရပါဘူးလေအလဲကောင်လောက်ရဲ့အောက်နာလေးလောက်ကလေးကက်ကြည့်ဒါဒီနေရာလေးနဲ့ရင်တော့တစ်ခါလောက်ရောက်ခဲ့ဘူးသေးတယ်ဥပ္ပတ္တဝိတ္တယအပါဒံကိုတံဗန္ဓတောင်းတနာကိုပြောတဲ့အချိန်လေးယန္တုနာဟံကေတိသမတ်တုံသဩဟာရတဝကတာယရတပိတတာယကာတာယာနိစလုံးမဲလေးရဲ့ရှင်းနာလေးကိုကတ်ကြည့်လိုက်တွေ့လားဟဲ့အေးအထာရစာမျက်နှာ190ကိုတင်းနေပါတယ်ယန္တုနာဟံကေတိသမတ်တုံသဩဟာရတဝကတာယရတပိတတာယကာတာယာနိဗြဟ္မစရိယစရဏနာနုဇိကနေဝဋ္ဌာနေအစ္ဆာတေတောပရိဒိတ်တောအာကာရတမနေခမိတ်တောအနာဂရိယပပ္ပစီယံသံမုတ်စိတ်ပေသင်္ကန်းဝတ်ပြီးတော့အေယံတိဆောင်သူတို့ဘောင်ကနေပြီးတော့ယဟန်ဘောင်ကိုကူးပြောင်းသွားတယ်ဒီလိုမဟုတ်လားအဲ့ဒီမှာကေသေသမတ်တုံစဩဟာရတောမှာမတ်တု၌ရနိုင်သောနိဥပ္ပစာကိုစိုးကြတင်ပြပါလို့ဒီလိုမေးပြီကံသေသsorryကေသေသသပင်တို့ကို၎င်းမတ်တုံစလောစေလို့ပြောမလို့မတ်တုံစဘာတို့ကို၎င်းဩဟာရတောပယ်ပြီပေါ့ဗျာကဲအဲ့ဒီမတ်တု၌ရနိုင်သောနိဥပ္ပစာကိုစိုးကြတင်ပြပါကေသေစကသပင်တွေကိုပယ်တာနော်ခေါင်းရိပ်တာနော်မတ်တုံစဟုတ်ပြီမတ်တုဆိုတာတော့သိတယ်မဟုတ်လားနင်တို့နေတဲ့ရိတ်တဲ့မြန်မာမပြောင်းမဲနဲ့နင်တို့သိတဲ့အဘိဓမ္မာကလေးရှိလားမတ်တုသိလားမသိဘူးလားမတ်တုဆိုတာမတိယတေအာမတိယတေဒီမတ်တုဘာလဲမိုးရှိရစေဒီရမလေးဒီမတ်တုပြည့်ကြလေနေပါဦးဟာမတိယတေအာမတိယတေဒီမတ်တုမတိယတေအာမတိယတေသုံးတဲ့အဲ့ဣတိတ္တမထို့သုံးတဲ့အပ်တဲ့အတွက်ကြောင့်မတ်တုဒီနေရာနဲ့ပတ်သက်ပြီးတော့ဆရာတော်မနှစ်တိုင်းပြောနေကြဟာလေဒီနေ့တော့ပြောလိုက်ပါအောင်မယ်သိကြကြလားမပြောမလားပြောရမလားဟောပြောခိုင်းလေနင်ကိုမမှတ်မိဘူးထင်တယ်ဟမ်ပြည့်ကြရလဲကွာနင်ကိုမမှတ်မိဘူးထင်တယ်ငါပြောလိုက်ပါအောင်မယ်လေမတ်တုလေးပေါ်အောင်လို့ပြောတာပါဟုတ်လားမတ်တုလေးပေါ်အောင်လို့ပြောတာပါအမင်းသားဘာတွေ့တော့ဟုတ်ဩနင်ဘာတွေ့တော့အမင်းသားလည်းလှုပ်ပြီနင်လည်းမတ်တုလေးပေါ်လို့ပြောတာပါအရင်တော့ငါတကြီးတယောက်ပေါ့သူ့မှာသူ့ဇနီးအချောလှလေးကငငယ်ရွယ်နဲ့ဆုံးမသွားသမီးလေးတယောက်နဲ့ကြံရစ်ခဲ့သူ့ဇနီးမရှိတော့သမီးလေးတယောက်ပဲကြံတော့တယ်ပြိကြီးနင့်ခွင်မဲ့ဗျာနော်နင်ဝါသနာပိုင်းအဲ့ရွာသွားလို့ရတယ်ရွာတွေမှာအုပ်ချုပ်တဲ့တကြီးအဲ့တော့သူ့သမီးလေးကအရွယ်ရောက်လာတာပေါ့ဗျာအသက်20ဝန်းကျင်ဆိုတော့အရင်အမေရှိရင်တော့အမေလောက်ရမယ်တာဝန်ဟာအမေမရှိတော့အမေဆိုလဲသူအဖေဆိုလဲသူပဲသူကထမ်းဆောင်ရတာ哦အဲ့တော့အရွယ်ရောက်ပြီဆိုတော့သမီးကညာအခါမလင့်စင်တယ်ဒါတွေကရှိတယ်မဟုတ်လားတင်ပါလေဒါကြနေသဘောတတ်ပေါက်တယ်ဗျာနော်မိန်းကလေးဆိုတာအခါလင့်လို့အစင်မပြေဘူးတဲ့ယောက်ျားလေးကနည်းနည်းပါးပါတော်သေးတဲ့ယောက်ျားလေးလည်းလင်းလွန်းသွားတော့မကြိုက်ပါဘူးလေနော်ပြည့်ကြီးနေစတော့နည်းနည်းလင်းလွန်းသွားတော့ပါဗျာနင်းဒီချိန်ကျမှနင်းဘယ်လိုလုပ်ပညာရက်တင်ချိန်ရှိတော့မှာတော့နင်းအတွေးမမနဲ့ကြလာနေမဟုတ်တာတွေကိုဒီချိန်ကျမှနင်းတခြားပညာရက်စီးဥချိန်မရှိတော့ဘူးနင်းဟာလွန်းလာပြီလေ
သမီးကညာအခါမလင်းစင်နေဆိုတော့အဲ့တကြီးကြီးကဘာလုပ်လဲသူ့သမီးလေးကိုတင့်တော်တဲ့ပုံကိုနဲ့ပေးစားဖို့အတွက်ရွာထဲထွက်အဲ့ရွာနာဝင်းကျင်တွေလည်းထွက်ပေါ့လေ့လာရွာထဲထွက်ပြီးလေ့လာတဲ့ခါကျတော့အစင်မပြေဘူးအကုန်လုံးကလျှက်ပေါ်လော်လီတဲ့ပုံကိုတွေကြောက်ဝိုင်းရောက်တဲ့လူနဲ့ခဲဝိုင်းရောက်တဲ့လူနဲ့ဘိန်းဝိုင်းရောက်တဲ့လူနဲ့ဒိုးဆက်ဝိုင်းရောက်တဲ့လူနဲ့ဇဲတောက်တဲ့ဝိုင်းရောက်တဲ့လူနဲ့အခုခေတ်ဆိုရင်တော့ဂိမ်းဝိုင်းရောက်တဲ့လူဒါတွေပဲတွေ့နေတယ်တပိတ်ဆိုင်ဟိုပြောဒီပြောတဲ့ကောင်းတယ်တို့တွေပဲတွေ့စင်မပြေဘူးမိဘဆိုတော့ပူရတယ်မိတဆူလေးအဲ့လိုနဲ့ရှာရင်နဲ့တနေ့တော့အခါကြတော့ကောင်ကလေးတယောက်ကိုသွားပြီးသတိထားမိကောင်လေးတယောက်သွားသတိထားမိအဲ့ဒီကောင်ကလေးကလည်းသူ့မုတ်စိတ်မွေးလေးပေါ့သူ့မေးမှာမုတ်စိတ်မွေးလေးတွေပေါက်အဲ့မုတ်စိတ်မွေးလေးပေါက်နေတာလေးကိုသူ့လက်ကလေးနဲ့ကိုင်းပြီးတော့အိမ်ရှိထွက်အိမ်ရှိကကုတ်ပြစ်ကလေးကုတ်ပြစ်လို့ခေါ်တာပေါ့ဂရင်တန်ညာဂရင်ခေါ်မှာပေါ့နော်ကုတ်ပြစ်ခေါ်တပြည့်လိုပဲကအဲ့ကုတ်ပြစ်ကလေးပေါ်ထိုင်ပြီးတော့မုတ်စိတ်ကလေးကိုတက်ပြီးတော့ကောင်လေးကစဉ်းစားကန်ထုတ်ပထမနေ့သွားဒီဘက်ကနေအခြေခဲကြည့်လိုက်ကောင်လေးကဂိမ်းဝိုင်းလည်းသူ့မှာမတွေ့ဘူးဘိန်းဝိုင်းလည်းမတွေ့ဘူးဖဲဝိုင်းလည်းသူ့မတွေ့ဘူးအဲ့တော့တကြီးကသဘောနည်းနည်းလေးကြတဲ့အောင်လေးဖြစ်တာပထမနေ့တယ်ဒုတိယနေ့တော့လည်းကောင်လေးကအဲ့လိုပဲစဉ်းစားနေမစိုးဘူးဟာဒီကောင်လေးတတိယနေ့တော့လည်းအဲ့လိုလိုရဲ့ကောင်လေးကမစိုးသူ့မုတ်စိတ်ကလေးကိုင်းပြီးတော့မတည်ရည်မတည်ရည်ဆိုအဲ့ဒါပြောတာလေသူ့မုတ်စိတ်ကလေးသုံးသက်ပြီးတော့စဉ်းစားကထုတ်နေတော့အချီကြီးဘဝအတွက်တုတ်တက်ကြောင်အချီကြီးဟုတ်လားစဉ်းစားနေတာပဲလို့တကြီးရထင်တာနဲ့3ရက်မြောက်နေ့ကျတော့မရတော့ဘူးငါသမီးနဲ့တော့ပေးစားတော့မယ်ကွာကဲကောင်လေးနာချင်းကပ်ပြီးတော့ငါတော့မေးအောင်မယ်ဘာတွေမြန်ဒီလောက်ကြမ်းနေကြလဲစီဝါရေးတွေလားနိုင်ငံရေးတွေလားဘဝတုတ်တက်ရေးတွေလားစသည်အပြင်ဘလို့ရေးတွေမြန်ကြမ်းနေတယ်ပေါ့လေငါတမက်လောင်းလျာလေးပေါ့လေပြိနင်းတော့ဟုတ်တော့ဟုတ်ရနော်ဗရိတ်လည်းဟုတ်ချင်ဟုတ်မှာပါပြောလို့မရသေးဘူးအဖြေပေါ်သေးဘူးဗရိတ်လည်းဟုတ်ချင်ဟုတ်နေမှာဒီကောင်ကြီးကတော့တော်တယ်အဲ့ဒါနဲ့အနာကပ်ပြီးတော့မေးတော့ကြတော့လူလေးအဖိုးဒီနေ့ဖြတ်သွားတာဆိုတော့ဒါ3ချိန်မြောက်ရှိသွားပြီအဖိုးဖြတ်သွားတိုင်းလူလေးရဲ့မိုးစိတ်ကလေးကိုသုံးသက်ပြီးတော့မတည်ရည်မတည်ရည်ဒီမတ်သူနော်သုံးသက်ပြီးတော့ကိုင်းပြီးတော့စဉ်းစားကန်ထုတ်နေတာလေးကိုအဖိုးတွေ့ရတယ်အဘတွေ့ရတယ်ပေါ့အဖိုးတော်မဟုတ်သေးပါဘူးလေအဘတွေ့ရတယ်ဘာတွေစဉ်းစားနေလို့များအဲ့ဒီလိုမုတ်စိတ်ကလေးကိုင်းပြီးတော့သုံးသက်ပြီးတော့ဘာတွေများစဉ်းစားနေရတာလဲဘာတွေစဉ်းစားပြီးမှိုင်းနေတာလဲဘဝအတွက်တုတ်တက်ကြောင်ဘာတွေများစဉ်းစားနေတာလဲဖိုးကကျွန်တော်စဉ်းစားနေတာကြာပြီဗျာတဲ့အဖိုးအဖြေပေါ့ရင်လည်းကျွန်တော်ကိုပြောခဲ့အောင်လူလေးကတော့လှုပ်ပြီးကွာတကယ်ဒါမှငါတမက်လောင်းလျာကွာအဖိုးကတော်တော်ကိုကြည်နေပြီတကြီးရအဘပေါ်ရင်လည်းပဲကျွန်တော်ပြောခဲ့အောင်ဗျာကျွန်တော်ကတော့စဉ်းစားနေပြီအဖြေတွေ့ရင်တော့ပြောခဲ့ကျွန်တော်တော့မတွေ့သေးဘူးလူလေးဘာများလဲပြောပါဦးဘာများလဲပြောပါဦးကျွန်တော်ရဲ့မုတ်စိတ်ဒီပေါက်နေတဲ့ဒီမေးအောက်မှာပေါက်နေတဲ့မုတ်စိတ်မွေးတွေဟာဘယ်ကနေပြီးများထွက်လာတယ်လဲဆိုတာကိုကျွန်တော်စဉ်းစားနေတာပါပရိကြီးဟုတ်တော့တယ်ဗျာနော်ပရိကြီးနေဟုတ်တော့တယ်ဗျာနော်ဒီမိုးစိတ်တွေကဘယ်ကနေဘလို့ရေမလောင်းမနဲ့ဘယ်ကနေထွက်လာလဲဆိုတော့ကျွန်တော်စဉ်းစားနေတာတဲ့ပရိကြီးဖြစ်တော့ပါတယ်ဒါဆိုတော့သေချာသားပြီတမက်ရွေးထွက်ပါပဲတကယ်ကောင်းနေလာတိုးနေတယ်နော်လွယ်ဟာရသွားပြီလားမတိယတိမတိယတိဒီမတ်တုဆိုတာဘာကိုပြောတာလဲမုတ်စိတ်ဆိုတာမေးအောက်ကိုပေါက်တဲ့ဟာမဟုတ်လားအေး
ဒီနေရာကိုကြည့်အောင်ဟေးနံပါတ်1တရားဟောကမုတ်စိတ်ဆိုတာသိပေါ်သွားရင်နော်မတိယတိအမတိယတိဒီမတ်တို့ဒုစရာဟိုက်ဟာတာလေးနဲ့ပြောတာဟာလို့စာမေးပွဲခန်းနဲ့ရောက်တဲ့အခါဟုတ်လားနံပါတ်1ဖြစ်တဲ့ဖြစ်တဲ့အနက်ထိပ်ပဲကိုရှာဆိုတော့ဩဟာရစ်ဆိုတာဆက်ရကြည့်လိုက်စရာဩဟာရစ်ဆိုတာပေတယ်ဆိုတာရိတ်တာပေါ့ဗျာစဉ်းစားကြည့်လိုက်စရာကေတေသကခေါင်းရိတ်တာပါသွားပြီနော်ခေါင်းမွေးရိတ်တာပါသွားပြီနော်သပင်ရိတ်တာပါသွားပြီမတ်တုံငါတဲ့ကဲမေးအောက်ကပေါက်တဲ့မုတ်စိတ်ပဲရိတ်တယ်တဲ့ဟုတ်လားအဲ့လိုထင်တာတခြားရိတ်เสียရှိသေးတယ်လို့ထင်တာဘာလဲနှကမ်းမွေးပေါ့ဘာလဲနှကမ်းမွေးစာလိုပြီးတော့ပြောတော့ကျင်းဆွဲခေါ်တာပေါ့ဗျာနော်ဘာလဲကျင်းဆွဲခေါ်တာပေါ့ဗျာနှကမ်းမွေးပေါ့အောက်ကမုတ်စိတ်တွေရိတ်ပြီးနှကမ်းမွေးအရှိကြီးနဲ့ကြလဲတင့်တယ်ပါမလားတင့်တယ်ပါရှင်းလားဒါဆိုမတ်တုဒရာဟောကဟုတ်တယ်တခုတော့ရှိတယ်ဩဟာတဲ့တော့တခုတည်းတော့ကြည့်လို့မရဘူးဟုတ်လားတာမန်လူသားဆိုရင်တော့လည်းပဲကိုဘာသာမိုးစေရေနှကမ်းဝိချမ်းမှာပေါ့ကဲဟုတ်လားတာမန်လူသားလားဟိုနောက်ထပ်ပြီးနောက်ဆက်ပြီးတော့ကြည့်လိုက်တဲ့အခါအဂါရသမနေခမိတ်တော့အနာဂါရိယပတ်ပစီယံဆိုတော့ယဟန်ပြုရမယ်နေရလားယဟန်ပြုရမယ်နေရဇက်ကြောင်တစ်ခုလုံးကြည့်ဆိုတာဒါတွေပါတာပေါ့တဝက်ကြလုံးခြုံကြည့်ဆိုတာဒါတွေပါတာပေါ့ဆက်ရတက်တက်နဲ့ရသေးလားမရပါဘူးဟုတ်လားတဝက်ကြလုံးခြုံကြည့်လိုက်ရတယ်ဇက်ကြောင်တစ်ခုလုံးခြုံကြည့်လိုက်ရတယ်ဘသူကြီးလဲမောင်သူထေဟုတ်လားဘာလောက်ခါနိနေရလဲယဟန်ဝိခါနိနေရဟုတ်လားဒါကြောင့်ဆရာသမားကသင်ပေးထားတာဆရာစကားနားထောင်အိုးတော်မစင်ရဘူးပြေးကြည့်ကြလားဆရာစကားနားထောင်အိုးတော်မစင်ရအေးအိုးတော်မစင်ရဘူးနင်နားမထောင်တော့နင်စင်ရပြီတော့ကြောင်းရှိတော့ခွက်ကလေးနဲ့ရောက်မလာနဲ့နော်ဒါကြောင့်နံပါတ်1ဖြစ်တိုက်တာကကြတော့မတ်သူဘာလဲဟိမဟုတ်သေးဖြစ်တယ်နံပါတ်2နော်နံပါတ်1ရခဲ့တာကတော့နံပါတ်1ဒရာဟောကိုစဉ်းစားတော့ဗာလဲဟိမဟုတ်စေနံပါတ်2ဖြစ်တဲ့ဖြစ်တာကမဟုတ်စေကျင်ဆွဲမဟုတ်စေကျင်ဆွဲ1မှာရှိတော်တရားတွေ3မှာရှိတော်တရားတွေမှာပါလားဟိပါပါဗျာအနေကို1ကအအနေပေါ့2ကအများပေါ့ဘယ်လိုဆက်လိုက်တော့အစိတ်အပေါင်းဆိုရင်မှန်ပါတယ်ဘယ်လိုဆက်လိုက်တော့အစိတ်အပေါင်းဆိုရင်မှန်ပါတယ်ဒရာဟောကအစိတ်မုတ်စိတ်ပဲရတယ်နော်ဖြစ်တဲ့တာကဘာနဲ့ပါဘာဟောကိုနာမည်ပေးဘာပါစာလေးလဲဟိဧကတိတုပစာရပြီလားဟိကဲအင်းမင်းသားရလားလုံးလိုက်တော့လုံးဆန်လုံးကြည့်ပါဦးဧကတိတတနာမဧကတိတမိဥပါစာရောဝဟာရောဧကတိတုပစာရောဟုသောဝဇနတနေအနိအစိအမိကိုအပေါင်းနဲ့တေစာ၍ခေါ်ရှင်သည်ဧကတိတုပစာတရာမိဇာယောကမတ္တုဇဝရတောနမတ္တုတိတိဣပြယောနမတ္တုတတရာတိအစိဖြစ်သောမောစေဤမတ္တုတောအမိကိုအပေါင်းဖြစ်သောမောစေကျင်ဆွေနာတေစာ၍အပေါင်းဖြစ်သောမောစေကျင်ဆွေကိုမတ္တုခေါ်ရှင်ကြောင့်ဧကတိတုပစာတရာမိဧကဒေတုပစာရခြင်းဘာနည်းလဲဟေ့အတိတ်3ပါးအာဝိနောအဲ့လိုမရှိပါဘူးရီလဲရေးပြီးသွားပါပြီဧကဒေတုပစာရခြင်းဘာနည်းလဲဟေ့ညီတနာဥပါဒနာအဲ့လိုလုပ်ပါကိုရောလေးနိယလေးကျွလိုက်ပါဦးနိတာဥပါပဒါနာမယဧကတိတုဟုတ်လားနိတဥပပဒါနာမယဧကတိတုမကြဧကတိတုနောက်ကမပါတော့ဘူးလားမပါတော့ဘူးတဲ့ဌာနာနုရူပယူဆိုတာပါတော့လားဟမ်အောက်ကြမှာပါတော့เนาะအဲ့ဒါမဟုတ်ဘူးเนาะအေးမဆိုင်အေးဟုတ်ပြီအခုလည်းပဲဌာနာနုရူပယူရမှာပဲဟဲ့ဧ
ega de tu basa ya lo shi ye ni datana ni brana ni upalakkhana ni 3 ပါတဲ့ထိုနီး 3 ပါသွင်းနီး 2 နီးကသေချာတယ်အသစ် 3 ပါဘာနီးနဲ့ဘာနီး နိဒရဏနီနဲ့ဥပါဒကနာနီ နီး 3 နီးကမသေချာဘူးဘာနီးလဲ ပရဏနီ ဗราဏနီးဆိုတာနံပါတ် 1 မှာရှိသောတရားကတကယ်ဗราဏဖြစ်မှဗราဏနီး 3 ရတာသိန်းအောင်ဆရာတော်ကြွလာပြီအဲ့ဒါတကယ်ဗราဏတပါးလည်းမဟုတ်ဘူးနောက်ကပရိကြီးလည်းပါတယ်ရှင်ဘရင်ကြွချီလာပြီအဲ့ဒါဗราဏရှင်ဘရင်တပါးလည်းမလာဘူးနောက်လိုက်ချွေရင်ပြိတ္တမူးမဲ့ဘိုးပါစစ်တီရဲမဲ့ဟုတ်လားမောင်းမမိတ်တန်နောက်ကအကုန်ပါတယ်တပြုံကြီးနဲ့လာအဲ့ဒါကြတော့ဗราဏရတယ်ဗျာနော်အခုကြတော့မုတ်စိတ်နဲ့ကျင်ဆွဲနဲ့မုတ်စိတ်ဘယ်သူကဗราဏဟောမရှိဘူးပြောမရဘူးဗราဏမရှိဘူးဟောမုတ်စိတ်ကဗราဏဘာဖြစ်လို့လဲမသိဘူးမုတ်စိတ်ကဗราဏကျင်ဆွဲကဗราဏလို့ပြောမရဘူးဟုတ်လားဒီနေရာကျတော့ဘာနီးမကောင်းတော့ဗราဏနီမကောင်းတော့ဒါကြောင့်ဘာနီးနဲ့ဘာနီးနိဒရဏနီနဲ့ဥပါဒကနာနီဟုတ်လားကဲကိုရိုလေးကနိရတနာနီးရွှေဘောကဥပလက္ခဏာနီးတယ်ဟဲ့ဥပစာနဲ့တွဲထားတဲ့နီးလေးမှမရရင်ငါတို့ဘယ်လိုလုပ်ဓမ္မစရိယတော်ဝင်ဖြေတော့မှာလဲဟေးရအောင်လုပ်ခဲ့မှာပေါ့ကဲကိုရိုလေးကအရင်ရလာရရင်နည်းစလုပ်လိုက်ပါဟိုဟာကိုရိုလေးတဲ့လေရွှေဘိုးကိုရိုလေးကစဉ်းစားနေတာဇေကိုမယေသောသဘေအပေါင်းကိုလည်းယာသောနိတိဥပါလကနာနိတိယာယောကမတုတိတိဤကာယော၌မတုသောနိတိမောဇိတိဟုသောအစေကိုမယေသောသဘေမောဇိจิตတိဟုသောအပေါင်းကိုလည်းယာသောကြောင့်ဥပါလကနာနိမိအမေကိုရိုလေးတပုံစားသွားပြီဗျာနော်ဒီတခါတော့ကိုရိုလေးတပုံစားသွားပြီကဲကိုရိုလေးမဟုတ်ဘူးရွှေဘိုးတပုံစားသွားပြီကဲကိုရိုလေးဟဲ့နင်လည်းနောက်ထပ်တပုံထပ်စားလိုက်ပါအထင်ကိုမဟိဆိုတဲ့ဖြင့်အထင်ကိုဆိုတဲ့ဖြင့်အထင်ကိုဆိုတဲ့ဖြင့်အလုံးစုံကိုလည်းယာတော်နိတိဣဒတနာနိမိမှတ်၍ဆိုတာငါတို့ပဲဥပလက္ခဏာဆိုတဲ့စကားလုံးကလာတာကြီးအထင်ကိုဆိုတဲ့ဖြင့်အလုံးစုံကိုယာတော်နိတိဣဒတနာနိမိယာယောကမတုတိတိဒီပြယော၌မတုသောနိတိမောဇိတိဟုသောအထင်ကိုဆိုတဲ့ဖြင့်မောဇိကျင်စွဲတိဟုသောအလုံးစုံကိုလည်းယာတော်ကြောင့်ဣဒတနာနိမိအဲ့လိုလုပ်ပါကိုရိုလေးရလဲကွာတေချာလုတ်ခေစမ်းဆရာသမားမနောက်ပါနဲ့ကဲနောက်တနေရာလေးသွားလိုက်မယ်ဟေ့နောက်တနေရာလေးသွားလိုက်မယ်ဟေ့နောက်တနေရာလေးဆိုတော့ဘယ်ရောက်အထာဂရာစာမျက်နှာသွားလိုက်ရမလားထာဂရာစာမျက်နှာ125ကိုရောက်ဒီနေ့နဲ့ပတ်သက်ပြီးတော့ပညာမပေးရသေးတဲ့အတွက်ကြောင့်အခုနောက်ဆုံးပညာလေးတစ်ခုတော့ပေးအောင်ပါဗောပညာမပေးရရင်ဆရာသမားအိတ်မပြောဘူးစားမဝင်ဘူးထာဂရာစာမျက်နှာဘယ်လောက်လဲဟဲ့125အေး125ဟာအထာဂရာစာမျက်နှာ125အထာဂရာစာမျက်နှာ125အပေါ်ဆုံးစာပတ်1 2 5ရဲ့အပေါ်ဆုံးစာပတ်ဥပိ္ပခာတတိပါရိသုတ်ထိန်တဲ့တွေ့လိုက်အေးဥပိ္ပခာတတိပါရိသုတ်ထိန်တဲ့ဥပိ္ပခာတတိပါရိသုတ်ရဲ့အဖွင့်ပေါ့ဗျာဥပိ္ပခာယဇနိတတတိပါရိသုတ်ထိန်ဘယ်ကြီးနည်းနည်းလေးနဲ့ဖတ်လိုက်စမ်းပါဟာရှေ့ဆက်ပြီးပါဠိတိုင်းဖတ်လိုက်စမ်းပါဖြည်းဖြည်းပေါ့ဣမသမေညိဇာနိသူပရိသုဒ္ဓတတိယာဇာတတ္တာတတိယပါရိသုဒ္ဓိ
ตาอุเบกายกดานาอิญญินาตัตมาอิดังอุเบกาตริปาริตุเดติโอสติวิบิงกิมิโอดังอยันตติอิมายาอุเบกายาวิตราโหติปริโตดาปริโยดาดาอินาโอสติอุเบกาตริปาริตุเดติยายาสาอุเบกายาเอตาตติยาปาริตุติโหติตาอัตตาโตตระมิสดาดาวิริตบานาคิวลิสิทธาตายาตติเยวะปฏิโตดาอภิสาโคตปิปิตัมยุดาဓมมาตติติตินาปานาอิตนาဝုဒ္ဓ ဟုတ်ပြီဥပိ္ပခာတတိပါရိသုတ်တွေမှာတတိ၌ရနိုင်သောနေဥပ္ပစာကိုဆိုယူချတင်ပြပါတဲ့ဒီလိုမေးပြီနော်နံပါတ်1သရာဟောကိုတွေ့အောင်ရှာတောက်တဲ့ပါဆိုမှပုတ်တင်ညို့လို့ပြောဦးမလားဟဲ့ပြောပါဗျာတတိဆိုတော့ဘာရလဲတတိပါဗျာတတိရတာပေါ့တတိဆိုတော့ဘာရလဲဟဲ့တတိပါဗျာတတိရတာပေါ့ဖေ။နံပါတ်1ဖြစ်တင်ဖြစ်ထိုက်တဲ့အနက်ကိုစဉ်းစားဆိုတဲ့အခါကျတော့ဒါစတုထဇံခန်းလေဟုတ်လားဥပိ္ပခာကြောင့်စင်ကြယ်သောတတိလေးရှိတာမဟုတ်လားဥပိ္ပခာရဲ့စွမ်းရည်လေးကြောင့်အင်မတန်စင်ကြယ်သွားတဲ့တတိလေးရှိတယ်လို့ပြောတဲ့နေရာလေတတိတဘာဝလေးနဲ့နည်းနည်းပြောပြရမလားဥပိ္ပခာကြောင့်စင်ကြယ်တဲ့တတိလေးရှိတယ်ဆိုတာတတိလေးရှင်တာပေါ့ဗျာဘယ်မှာလဲစတုထဇံမှာဘယ်မှာလဲစတုထဇံမှာဒီတဘာဝလေးနဲ့နည်းနည်းပြောကြည့်မယ်အဲ့တတိလေးသလုံးတယ်လားဟုတ်ပါဗျာဟုတ်ပါဘူးဗျာစတုထဇံစိတ်မှာစေတသိက်ထဲကအဲ့ဒီတတိလေးသလုံးတယ်လားဟုတ်ပါဗျာဟုတ်ပါဘူးဗျာဟုတ်လားရိုးရိုးအတွေ့ပဲတွေးစမ်းမှာကဲအကုသိုလ်စိတ်12ပါးဆိုရင်အများဆုံးစေတသိက်27ပါးကပ်ပါလားမဟုတ်လားသူကတော့လောဘမှုဒေါသမှုမောဟမှုကိုယ်ပါတာလုတ်လေမာကုသိုလ်ဆိုရင်အများဆုံး38ပါးဒီလိုလာတာပေါ့မာကုဆိုရင်35ပါးလောကုတ္တရာဆိုရင်36ပါးဒီလိုလာတာမဟုတ်လားအများဆုံးလေတလုံးတည်းလားအဲ့လိုအတွဲလိုက်ကြည့်လားအတွဲလိုက်ကြည့်ဟုတ်လားဒါကြောင့်တတိတလုံးတည်းလားတွဲဘက်တွေရောပါသေးလားတွဲဘက်တွေရောပါသေးဟုတ်လားဒါဆိုတတိလို့ဘာကြောင့်ခေါ်တာလဲဆိုတဲ့အခါကျတော့ဟို့နောက်မှာပါတယ်ဗျဒါကြောင့်ဗရိတ်ကြီးကိုဖတ်ခိုင်းလိုက်တာလေဆရာသမားမောမှာဆိုလို့ဗရိတ်ကြီးဖတ်ခိုင်းရတာဆရာသမားလည်းဒုက္ခပေးမယ်ဆိုဗရိတ်ကိုတော့တတိရတယ်နာကေဝလင်စိထတာယတတိယေဝပရိသုတ်ထာတဲ့ဟုတ်လားတာယအဲ့ဒီဥပိ္ပခာလေးကြောင့်ဣထာကတော့ဤဇန်၌လို့လို့ပေါ့ဣထာဒီသရုဒ္ဓဇံမှာကေဝလံအခြားသံယုတ်တဓမ္မမဖက်သက်သက်နောက်မှာသံယုတ်တဓမ္မကြည့်ပြီးဆရာမပြေးလိုက်တာပါနော်တာယထိုဥပိ္ပခာလေးကြောင့်တတိယေဝတတိသက်သက်သာလျင်နာပရိသုဒ္ဓစင်ကြယ်တာမဟုတ်ပါဘူးတဲ့အပိစခောတကယ်တမ်းကြတော့လေတဲ့တပ်ဖေပိသံယုတ်တဓမ္မအလုံးစုံလဲဖြစ်ကုန်တော့သံယုတ်တတိနဲ့အတူတူတွဲဖက်ရှင်ဖက်သံယုတ်တရားတွေအားလုံးဟုတ်လားဗျာပရိသုဒ္ဓစင်ကြယ်တာပါတဲ့ဟာဒါဆိုလို့ရှိရင်တတိလိုပါလှုပ်ထားလဲအကုန်လုံးလွှဲတယ်ပါလားဆိုတော့ပါနာအဲ့ဒီလိုဖြစ်ပင်ဖြစ်냐တော်လဲပဲဒေသနာဓမ္မဒေသနာကိုဟောတဲ့အခါကြရင်တော့တဲ့ဗုဒ္ဓဆိုတာလည်းပဲလောကထဲကထွက်ပေါ်လာတဲ့လူသားကဖြစ်လာတဲ့ဖရာဖြစ်လေခြင်းကြောင့်လောကနောက်ကိုလိုက်တာပေါ့ဗျာရှင်းလားလောကနောက်ကိုလိုက်တာပေါ့ဗျာလောကမှာတပည့်တော်တို့အရှင်မြတ်တို့ပြောနေတဲ့စကားတိုင်းဟာမုတ်ချထွေကြီးလို့များထင်လိုက်ထင်ပါဗျာဒီကြောင်းလည်းစူလိုက်တာပါစူညံ့တယ်ကြောင်းရစူတတ်ပါမလားမစူတတ်ပါဗျာဘာစကားလဲဥပ္ပစာစကားရှင်းလားဥပ္ပစာစကားအများကြီးရှိတာဟုတ်ဗျာလောကထဲမှာလည်းလေလောကထဲမှာလည်းပဲဥပ္ပစာစကားတွေတင်စားပြောတဲ့စကားတွေအများကြီးရှိတာလောကထဲမှာလည်းပဲတစ်ခုကိုမှတ်ပြီးတော့အားလုံးကိုဆွဲခေါ်တဲ့ဟာတွေအများကြီးရှိတာဟုတ်လားအများကြီးရှိတာဗရိတ်တို့ဘယ်တော့ရောက်တော့ဟာဗရိတ်တပါတယ်လားဟုတ်ပါဗျာပါတယ်သူနောက်ကသူ့ညီလေးတွေလည်းပါတယ်
ဘာလို့သွားမှလည်းမသိဘူးနော်ဘယ်သွားတောင်းတော့မှလည်းဘယ်သွားတိုက်တော့မှလည်းမသိဘူးနော်ပုဂ္ဂိုလ်ဒုတိယကိုမှတ်ပြီးတော့ပြောတဲ့စကားတွေအများကြီးရှိတယ်ဟုတ်လားဥပ္ပစာစကားတွေအများကြီးရှိတယ်လောကထဲကထွက်ပေါ်လာတဲ့ဖရာဖြစ်လို့တို့ဗုဒ္ဓကလည်းပဲဟုတ်လားလောကသုံးမှာသုံးတဲ့ဥပ္ပစာလေးတွေမှတ်ပြီးတော့ဆိုရတဲ့အစိတ်ကိုမှတ်ပြီးတော့ဆိုရတဲ့နီးလေးတွေဒီလိုသုံးတာပေါ့ဗျာတတိကိုခေါင်းတက်ပြီးတော့ဟောတာပါတတိကိုခေါင်းတက်ပြီးတော့ခေါ်လိုက်တာပါဥပရိကြီးပဲထင်ရှားတာဟုတ်လားတတိကိုခေါင်းတက်ပြီးတော့ခေါ်လိုက်တာတကယ်တမ်းကျတော့အားလုံးလေဒီတဘောနော်ဥပရိကြီးတို့ဘယ်ချိန်ရောက်တော့ခေါင်းတက်ပြီးတော့အဲ့လိုမှမဟုတ်ဘူးဆိုရင်ဘယ်လိုလဲဥပရိကြီးတို့ဥစာရတို့ဥအင်းမင်းသားတို့ဥကိုတော်လေးတို့ဥရွှေဘိုးတို့ဘယ်တော့မှရောက်တော့အဲ့ဒါဆိုရင်ဟိုဘက်ကဟာတော်စကားကိုနားထောင်မှာမဟုတ်တော့ဘူးတွားတော့မယ်နဲ့ရှိမှာအိမ်မှာထမင်းချက်အောင်မှာရှင်းလားလိုတယ်နော်ဟုတ်လားလိုတယ်နော်တချို့နေရာတွေမှာဒါလေးတွေကလိုတယ်နော်ဒါကြောင့်လူသားတွေကဖြစ်ပေါ်လာတဲ့ဖရာဖြစ်တဲ့အတွက်ကြောင့်တတိတိဒေနတတိကိုခေါင်းတက်ပြီးတော့ဘုရားကဟောပါတယ်တဲ့ဒီလိုလာတော့မဟုတ်လားဒါကြောင့်သူကဒီတစ်ခုလုံးလေးကိုကြည်လိုက်မှဟုတ်လားဥပေက္ခတတိပါဠိသုတ်တွေလေးကြည့်ပြီးတတိဥပေက္ခရဲ့ဇဏိတတတိပါဠိသုတ်တွေလေးကြည်ယုံတဲ့ဉာဏ်ကောင်းတော့ပေါ်မှာပေါ့ဉာဏ်မကောင်းတဲ့လူဆိုဆရာသမားတို့ဆိုပေါ်ဘူးအဲ့တော့ရှေ့ဆက်ပြီးဖတ်ပြရသေးတာဘယ်ကြောင့်မှစုံစုံကြီးပေါ်လာလဲဆိုတော့အပိစာခောသက်ပေပိတံမြုဒ္ဒဓမ္မနာဂေဝလေစိထကစတာပေါ့နော်နာဂေဝလေစိထတာယတတိဇေဝပရိသုဒ္ဓအပိစာခောသက်ပေပိတံမြုဒ္ဒဓမ္မတတိတေတနာပါဏဒေသနာဟုတ်တာကြမှာကွင်းကွင်းကွက်ကွက်ကိုပေါ်တာပေါ့ဗျာဒါကြောင့်ဆရာသမားကတခါတည်းဇက်ကြောင်တစ်ခုလုံးခြုံငုံပြီးဖက်ပြက်လိုက်ရတယ်ဘာညာကူကမတင်ထားလားတင်ထားလားတင်ထားပါရဲ့ဒီသဘောတွေဟာဒါကြောင့်နံပါတ်1သရဟောကဘာစေတသိက်နံပါတ်2ဖြစ်တင်ဖြစ်လိုက်တာကတော့ဘာနဲ့တကွာဘာအားလုံးတတိမေတကွာသံမြုဒ္ဒတရားအားလုံးဟုတ်လားဟောနံပါတ်3သရဟောကတတိဆိုတော့1နံပါတ်2ဖြစ်တင်ဖြစ်လိုက်တာကသံမြုဒ္ဒဓမ္မအားလုံးဆိုတော့အများနံပါတ်3ဘယ်လိုဆက်မလဲစေဘောဟုတ်လားအဲ့စတုထနဲ့ဇန်နဲ့ရှင်နဲ့သံမြုဒ္ဒဓမ္မဆိုတာတတိလေးလည်းမပါဘူးလားပါပါဗျာအစိတ်ဒီအပေါင်းနဲ့အ ਨੇ သည်အများထဲမှာပါရင်အစိတ်ပေါင်းဆက်ရတယ်။ဘာဒီဘယ်ထဲမှာပါရင်အစိတ်ဒီပေါင်းထဲမှာပါရင်အစိတ်ပေါင်းဆက်အဲ့လိုမျိုးပြောတယ်အ ਨੇ သည်ထဲမှာပါရင်အစိတ်ပေါင်းဆက်အ ਨੇ သည်အများထဲမှာပါရင်အစိတ်ပေါင်းဆက်အ ਨੇ သည်အများထဲမှာပါရင်အစိတ်ပေါင်းဆက်ရတယ်။ရသွားပြီနော်။မှန်ပါနာမည်ပြီးတော့ဘာဟောကိုနာမည်ပေးတရားဟောကနာမည်ပေးတရားဟောကအစိတ်လားပေါင်းလားအစိတ်ဘာပစာဒီမှာဒီသူပစာဒီချိန်ထိအရှင်များတို့ကိုပညာအသစ်မသင်ရသေးဘူးဟုတ်လားမှန်သင်္ကေတပညာလေးအသစ်တစ်ခုတပြီးတော့သင်တော့မယ်ဟဲ့ပုတ်တိသေးနဖွင့်၍ပြမှတ်ကြပဓာနာဧကဒေသူပစာ၃ခေါက်ဟဲ့ပုတ်တိသေးနာပုဒ္ဓိတေရာဝေမြမဇ္ဇပဌာနာဧကဒေလူပစာပုဒ္ဓိတေရာဝေမြမဇ္ဇပဌာနာဧကဒေလူပစာပုဒ္ဓိတေရာဝေမြမဇ္ဇပဌာနာဧကဒေလူပစာတိတေနခေါင်းတက်ပြီးတော့ပြောတယ်ဆိုတာဗราဏကြလို့ပြောတာဟုတ်လားတိန်အောင်ဆရာတော်ကြွလာပြီခေါင်းတက်ပြီးတော့ပြောလိုက်တာဆိုတာဗราဏကြလို့ပြောတာဟုတ်လားတိန်အောင်ဆရာတော်ကြွလာပြီတိုင်းမှုလာပြီဝင်းကြီးလာပြီရှင်ပြန်ကြွလာပြီဟောခေါင်းတက်ပြီးတော့ပြောတာဒါကြောင့်ဗราဏနီးလဲရတယ်ဗราဏနီးမှရရင်ကျန်တဲ့နီးဘုန်းကြီးမရတော့ဘူးလားအဲ့လိုမေးဦးမလားမရပါဘူးမမေးတော့နဲ့ဟောမမေးတော့နဲ့လေကျန်တဲ့နီးကပုံသေးလေဟုတ်လားဒါကြောင့်ဘုန်းကြီးနေ့ရက်နဲ့မှာဗราဏဧကဒေသူပစာဆိုတော့ဘုန်းကြီးတပည့်ဗราဏပဲအဲ့လိုတပည့်မပါပါဘူးနော်အေးပုဒ္ဓိတေနဖွင့်၍ပြမှတ်ကြပဓာနာဧကဒေသူပစာပုံသေးတဲ့ဟေဒါဆိုရင်တောင်နေတပ္ပမှာရှိတဲ့ပုဂ္ဂိုလ်တောင်နာကဖွင့်တဲ့ကဧကဲ့သို့တိတေနဆိုပြီးတော့အဥမူပြီးတော့ဟုတ်လားခေါင်းတက်ပြီးတော့ဆိုတဲ့စကားလုံးလေးနဲ့ဖွင့်ထားတယ်ဆိုရင်တဲ့အဖွင့်ခံပုံမှာဘာဥပစာဧကဒေသူပစာနီးရ၃နီးလုံးဟုတ်လား
တန်တရားဖြစ်เสียကဗราဏရှိလို့သူ့ကိုခေါင်းတက်ပြီးတော့လှုပ်ထားတာနီးက3နီးလုံးရတယ်ခေါင်းတက်တယ်ဆိုတဲ့သူကဗราဏကြလို့ခေါင်းတက်ရတာဟုတ်လားနီး3နီးလုံးရတယ်ဟုတ်ပြီပြီးစေအဲ့ဒါမှတ်တာဒါရှိဆရာတော်ပြတယ်လေဒီဟာကိုလက်ခံတယ်ရှိဆရာတော်ပြတယ်လက်ခံတာကိုတပိတော်ကအရှင်မြတ်တို့မှတ်သားလို့လွယ်ကောင်းစောင်းမုတ်ကလေးနဲ့လုပ်ပေးထားပါတယ်ဒါကတော့ရင်တွင်းဖြစ်ကလေးပေါ့ရင်တွင်းဖြစ်မောင်မျိုးမင်းပေါ့သိကြကြလားဟောဘာတော့ပရိချန်နေမောင်မျိုးမင်းနင်သိလို့လားနဲ့မောင်မျိုးမင်းဘာဟမ်ဘာနင်အဲ့ဒါကြတင်စရာမလိုတော့နင်ဗုဒ္ဓတဲ့တပစ္စည်းနင်မကွဲအောင်ငါတော်တင်လိုက်ရတာနင်ငငယ်ရနင်ဒီမောင်မျိုးမင်းရင်တွင်းဖြစ်ကြတော့တန်းတည်တာပဲနင်သေတော်တော်ကွဲတာပဲပြီးစေကဲခတ်တွက်ကလေးအားလုံးစုပေါင်းညီညာအောင်ချောင်းဖြာလုပ်လိုက်ဆိုင်ဟေဧကဒေတတဧကဒေတဧကဒေတမိဥပစာရောဧကဒေဥပစာရောဟူသောဝဇ္ဇနာနှင့်အညီအစေအမိကိုအပေါင်း၌ဒေသ၍ပေါ်ခြင်းသည်ဧကဒေဥပစာရာမိယာယောကဥပပကတတိပယောဒေနာတတိဥတိဧယာယောနာတတိဥသောတရာတိစေပြေသောတတိတတိဥသောအမည်ကိုအပေါင်းပြေသောယုံသောအလိုဆိုသောသမြောတရားတို့၌ဒေသ၍သေအပေါင်းပြေသောလုံးလုံးသောသမြောတရားတို့ကိုတတိဟုဘောရှင်ကြောင့်ဧကဒေသုပသရာမိ တမြုဒ္ဒဓမ္မလို့ပါဠိလေးပဲသုံးလိုက်ပါတော့နံပါတ်1ကတတိနံပါတ်2ကတတိနှင့်တကဝါတမြုဒ္ဒဓမ္မအလုံးစုံသောတမြုဒ္ဒဓမ္မဒီလိုလေးတော့နော်အဲ့ဒါမှဆိုလို့ကောင်းမှာပေါ့ဟုတ်ပြီပြီးစေစောစောတော့ကဥပလက္ခဏာနီးနဲ့နိဒတနာနီးကတော့လှုပ်တော့ဒီနေ့အနေနဲ့မလှုပ်တော့ပါဘူးဗราဏနီးလေးတော့မလှော့သေးဘူးလေကဲပရိကြီးတပါးလည်းလှုပ်လိုက်စမ်းပါဗราဏနီးလေးပြာတဲ့ဒီကိုသုတ္တပြေမပြာတဲ့ဒီကိုလည်းရသောနီးသည်ဗာရဏနီးမိကြာယောကဥပိ္ပကတတိပါရိသောဒိဏတတိဥတိတိဣပြာယောနာတတိဥသောနီးသည်တတိတိဥသောပြာတဲ့ဒီကိုသုတ္တပြေလုံးစုံသောသမြုတရားတိဥသောမပြာတဲ့ဒီကိုလည်းရသောကြောင့်ဗာရဏနီးမိအားလုံးဟဲ့ယထာတိကိုသတ္တယေမယထာတိကိုလည်းယာသောမိတိဗရာဏာမိမိယာယောကဥပေက္ခတိပါရိသောဒေနာတတိဟုတိမိပြယောနာတတိဟုသောမိတိတတိဟုသောယထာတိကိုသတ္တယေလောသောသဗ္ဗယောတရားတိဟုသောမယထာတိကိုလည်းတတိနဲ့တကဝလို့ဒါလေးထည့်လိုက်ပေါ့။ဘာကြောင့်ထည့်တာလဲ။နှစ်မှာရှိတဲ့တရားဒီနှစ်မှာရှိတဲ့တရားတွေမှာပါလို့ကျွန်တော်တို့ကျမတို့တပည့်တော်မတို့ကဧကဒေသူပစာကျန်တာပါလို့ပုတ်စကကိုစာစစ်ကိုပြောလိုက်တဲ့သဘော။ဟုတ်လား။အဲ့လိုလေးထည့်လိုက်ရတယ်။ပြီးစေလို့ပြောရင်ဒီနေ့စပါဒီမှာပဲညီကုန်းကပဲအဆုံးသက်မနှက်ဖြန်ကြမှာဆက်ကြတာပေါ့ဖေ။